جماعه အနေနဲ့ဘုရားသခင်ထံကနေလာတဲ့နှုတ်ကပတ်တော်ကိုယူဆောင်လာတယ်ကျွန်မအထင်မှာအယံမဲ့ယုံကြည်တယ်ဒီနေ့ပြောမယ့်နှုတ်ကပတ်တော်ဟာ ကျမတို့ဘဝအတွက်အခုလိုနောက်ဆုံးသောကာလအတွက်တိတ်ကိုအရေးကြီးပါတယ်။ဘယ်နှစ်ယောက်ခံစားလဲခုနောက်ဆုံးသောကာလပို့ပို့ပြီးတော့နီးလာတယ်ဆိုတာဘယ်နှစ်ယောက်ခံစားလဲ။အာမင်။ပို့ပို့ပြီးတော့ကျမတို့နီးလာတယ်။ရောဂါအစမ်းပြားတွေထွက်ဆုံးကာလဖြစ်တယ်။စစ်မှတ်တွေဖြစ်ဆုံးကာလလည်းဖြစ်တယ်။အဲ့တော့ကျမတို့ယေရှုဟာကြွလာဖို့ရန်အတွက်အရန်ကိုနီးနေပြီဆိုတာကျမတို့အထဲထဲမှာသိတယ်။အာမင်။အဲ
Jemaru di, bahu tibo yang dua lu ada le suro tension zuane atas semua yang dua lu ada so tibo lu ada. Bahang le suro, jemaru gua piad kenga, tu tenip bian juala reka, Yesu bian juala reka mah tu ye teru temi ha tension ne teru temi pilih po yang dua mula na. Amin. Ada cuma lu jami biaram hobu, jangan biar harap cerai piari jema. Yesu tu ye teru temi ya wuyong apiu gua utara elu biar. อันนี้อาเป็นพี่ว่าไม่สุดตัวเองรู้ที่มีหาตั้งเช่นเจเน่คงได้ยินเป็นพี่ส่งเนี่ยรู้ที่มีพี่พูดยันรับเหนียวเล่นไปรู้ตามสุดที่ได้ไม่พี่เด้อโหล่ะรู้ที่มีหาตั้งเช่นเนี่ยรู้ที่มีพี่พูดยันรับเหนียวเล่นที่เราไปเยี่ยมชูดีเลยเดี๋ยวจะลาเรียกมาตัวเองอัตโนโลกาดารมีพี่เนาะพี่เอาไม่ตีเลยดูเลยไม่ยอมจีดูเลยอะไรทั้งหลายหรอกทำไมตัวตีเลยตัวเองรู้ที่มีพี่เด้ออัตโนหาตั้งเช่นเจเน่พี่ส่งมวยยันรับรู้อะไรไปจังเลยสุดหร
ဒီကျမ်းစာကပြောထားတယ်။အငယ်24ဆက်နှစ်အငယ်16မှာဒီလိုပြောတယ်။လူအပေါင်းတို့နဲ့အတ္တအတ္တနေ၍ငြိမ်သက်ခြင်းကိုလကောင်းတန်ရှင်းခြင်းပါရမီကိုလကောင်းမိအောင်လိုက်ကြလော့။တန်ရှင်းခြင်းပါရမီမရှိလေအဘယ်သူမျှထာဝရဘုရားကိုမဖူးမမြင်ရ။အဲ့တော့တန်ရှင်းခြင်းပါရမီကိုမိအောင်လိုက်ပါလို့ဒီကျမ်းစာကပြောထားတယ်။ အကျဉ်းစာတွေမှာဖျားသခင်ဒီတန်ရှင်းတော်မူသောကြောင့်သင်တို့ဒီလေတန်ရှင်းခြင်းရှိကြလို့ဆိုရရအောင်လေပြောထားတယ်။အဲဒါမှကြည့်ကြည့်မယ်ဆိုဖျားသခင်ရဲ့ အဆင်အမြဲချစ်တယ်ကျမတို့ကောင်းလို့ပဲဖရားချစ်တာမဟုတ်ဘူးကျမတို့စိုးတဲ့အချိန်မှလည်းသူချစ်နေစေပဲဘာဖြစ်လို့လဲဆိုတော့အဲ့ဒါသူ့ရဲ့တဘာဝဖြစ်တယ်ဖရားကသူကချစ်တဲ့ဖရားဖြစ်တဲ့အတွက်ကျမတို့ကောင်းတဲ့ပြည့်စုံသောတိဖြစ်စေကျမတို့ကိုချစ်နေစေပဲအာမင်အဲ့ဒါကြောင့်မလို့ကျမတို့မကောင်းတဲ့အချိန်မှာတော့မှသူ့ရဲ့တဘာတိတော့တားတော့ယေရှုကိုကမ္ဘာမြေကိုဆေလွတ်ခဲ့တာဖြစ
မှာမိုးသွားတယ်ဆိုတာမရှိဘာလို့လဲဆိုတော့ तू ကတကိုးကြီးတဲ့ဖရားဖြစ်တယ် hallelujah အဲ့တော့ကျမတို့ဒီဖရားရဲ့တကိုးတော်အပေါ်မှာယုံကြည်လို့ရတယ်အဲ့ကြောင့်အခုမြန်မာနိုင်ငံပေါ်မှာလည်းဖရားရဲ့တကိုးတော်နမိတ်လက္ခဏာတော်ဖြစ်ဖို့ရန်အတွက်ကျမတို့ယုံကြည်လို့ရတယ် hallelujah အဲ့ဒီဖရားခင်အဆုံးစမေ့ဖရားဖြစ်တယ် I am alpha and omega တော့နော်ဖရားခင်အစနဲ့အဆုံးဖြစ်တယ်သူ့ရဲ့အရှိအငင်မှာလည်းမရှိဘူးသူ့ရဲ့အနောက်မှာလည်းမရှိတော့ तू ကအစနဲ့အဆုံးဖြစ်တယ်။ဖခင်ရဲ့ကြီးမြတ်ခြင်းဒါဖခင်ရဲ့သဘာဝဖြစ်တယ်။အဲ့ဒီဖခင်အကန့်အသတ်မရှိတဲ့ဖခင်။ Limitless God ဒါသူ့ရဲ့သဘာဝ။ तू ကဒီလောက်ပဲလုံနိုင်တယ်။ငါတင့်ကိုဒီလောက်ပဲပေးနိုင်တယ်။ဆာရိုင်းမင်းကဒီလောက်ဆိုတော်ပြီ။မင်းကငါကောင်းကြီးပေးချင်တာဒီလောက်ဆိုတော်ပြီ။မင်းရဲ့အရေးချင်းတွေဒီလောက်ဆိုတော်ပြီ။မင်းကဒီလောက်ပဲသုံးချင်တယ်ဆိုမျိုးမရှိဘူး။ဖခင်အကန့်အသတ်မဲ့ဖခင်ဖြစ်တယ်။ကျွန်တော်တို့ကိုအကန့်အသတ်မဲ့ကောင်းကြီးပေးခြင်းနဲ့ဖခင် hallelujah အမေကျမတို့ကပဲကိုယ့်ကိုအကန့်သက်ထားထားပေးမယ်ဖခင်ခင်ကျမတို့အကန့်သက်မထားဘဲနဲ့ကောင်းကြီးပေးနိုင်နေဖခင်ဖြစ်တယ်အမေအဲ့ဖခင်ကကျမတို့ရဲ့ဖခင်ဟာဒီလိုမျိုး attribute တွေဒီလိုသဘာဝရှိအောင်တာမကဘူးအဲ့ထဲမှာဖခင်ကတန်ရှင်းသောဖခင်ဖြစ်တယ်ဒါအောင်မမေ့ပါနဲ့ဒါဖခင်ရဲ့သဘာဝဖြစ်တယ်Hallelujah. ဖယားခင်ကဟုတ်တယ်ချစ်ချင်းမြတ်တာဖယားဖြစ်တယ်။ဖယားခင်ကအဆုံးစားမဲ့ဖယားခင်ကတကိုးကြီးတဲ့ဖယား။ဖယားခင်ကအကန့်အသတ်မရှိတဲ့ဖယားဖြစ်တယ်လို့ဖယားခင်သည်တန်ရှင်းသောဖယားခင်ဖြစ်တယ်။ဒါပေမဲ့အိုးစရာကောင်းတာကျမ်းစာထဲမှာဖယားခင်ကငါသည်တကိုးကြီးသည်နိဒုသင်တို့သည်လည်းတကိုးကြီးကြလို့လို့မပြောထား။အေးဖယားခင်ကငါအားလုံးကိုတည်တည်နိဒု။ဘာလို့လဲဆိုတော့သူက omniscient god ဖြစ်တယ်။တပည့်ညူတာညံနဲ့ပြည့်စုံတဲ့ဖခင်။အကုန်လုံးကိုသူသိတယ်။ငါဒီအကုန်လုံးကိုသိသည်နီးတူသင်တို့ဒီလည်းသိကြလို့မပြောဘူး။
omnipotent God chitalo. Then no delay, then nine jalo, okay? And what's your county? To me, the cool rope, you don't need to read the bawa the cool road, what? People yandra, down so high. Nadi, then shin the needle, then no delay, then shin jin shi jalo. Wow! The hard case same with Zazia, county case up here. Ame, Payad king up yobi so you know that aye jilobe. Hallelujah. Ame, a cholure, tine subject go there, same thing Mozart, the Rishi of Matan Shinjin, ha, Sama, the case at the cut a case up here, eh? Kulukala, Muma, Tan Shinjin, sorry, Yaga, they beetle, Kisare, Jansa, Tingansa, they mohodo, no, Luria, Jesus Robe. Palolo yare, sore yare, you be not hongjinni, a kitty pit. Amejama, pioere, maizwe, then not homa, then boa, a two gumjiama pit. Pietalo nere, lurene, mature, boa at the dog with them pine sayame. Pietalo nere, lurene, mature, gumji mingala with them pine sayama pit. Babu is a payat can not tension in needu, then no delay tension in shijalo, pure tara pit, and a sign it. A jaws or a shigo shi, consequences or a shigo shimabe. At Mesu a song in Nad Homa. Then he made no go better on Mesu a poata da gongi pisci lame. Hallelujah, Kelo Mesu Matanshe, that I'm at the Shinele, below Lumia Namelis or the name of Nilan Bema Pieta. Payak and no go better any than Shino Winion or Mesu is a cap your lame, which my yumji. Hallelujah. But you wanted to silent the other setima. And a coma, Payakin. Pabio Halisway, Pajiao, Mimi Ludo Knight, you no Domujin Jesu go pure mui, brain and the go a semi taromui. Namaro the tension e, chow yon yote pepe e. Timabiole, Payaye Namaro the tension e. His name is Holy. A payat the king ha, then shinne payapide. A payat yon jumara, a child of Bawari, nebeti piakate and a piang, a road chittes, one of the bido, two hat then shinne payam, the booze on yjumara loot a yako, not two ye a pine alone song with the deedane, a do do webshed. Masema Sara, Blumio Tentile, Asema Sara la, Otia Hore, Osema Sara to main mapjete, a little bit in theatre, Chima, ne povi, jinni, luga, chima, a jam povi or theatre, pjete, to blue say the word ha shile, to Blumio a low lowly, Blumio pomza and a low sound lay shile, povi or tea, till over paya the king ho, Chimaruga po theatre, so ye, then paya, then shinne paya pjango seriously than the boba lame. Payad the king within go great at Kama. Payad can eat ten shin and payap chitang within Bobido Tilime. That's something I simply malau. Payad would you go great jingle lare Kama, Pietalo de Malabu Pite. Payad can tell within Nova Bad or Tango Chinka to come at the Pietalo Machinka Pupite. Cray and the dog within Nid I'm at the shin and Kama Pietalo and the machine. Pajaman is all. He is holy. His name is holy. Payad can attention and payad can pity. That's a little heavy, send it, Salimale, couldn't watch more but a mouse on Patori Jansama Pure, a soma. Then Shinjin Parami machine, a bed to mea, Tara Payago, Mapu Mania. A pip your hand, no? Then Shinjin Parami machine, Baduma Payago, Mapumia Naimu. A gallo, Matan Shinne Lu, go up in it, so ye. General Payago, Mianello Pura, Lena Pit. Mamian Naimbulo Jansa Piovida. You cannot see God if you are unholy. Then I'm then shimbles on Payago Mamian Imo. Remember Piagam Mamian Chilla. Hallelujah. Face to face. He is amazing God. Do I alone come yet a payer? Do I alone team yet a payer? Then do a bone on a thing, a nail peer agent. Do a bone on a thing, she and the arm at the net to do she chin. Tabby may do a then shin a payer pier. တန်ရှင်းတဲ့အတ္တမှာအသက်ရှင်မှုကျမတို့တောင်းဆိုရယ်မဟုတ်ဘူးဆိုကျမတို့သူ့ကိုမမြင်နိုင်ဘုရားနဲ့အတူတူသွားလာခြင်းနဲ့ဆိုရင်တန်ရှင်းခြင်းနှစ်သက်မှာရမယ်ကျန်စတဲ့တခြားလုံးမှလည်းကျမတို့မြင်ရတယ်ဘုရားလူတွေဟာမတန်ရှင်းတဲ့အထဲမှာအသက်ရှင်ဘုရားသခင်စုံးမခြင်းရောက်လာတယ်ဆိုတော့ကျမတို့မြင်ရတယ်အာယုံအာယုံရဲ့တာနှစ်ယောက်ရှိရယ်သူတို့ကဘုရားသခင်ရစ်ပူဇော်တဲ့အခါမှာမတန်ရှ
ကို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 
worship lo nei le tei twai so cha kaung la lay ma kaung mu no dan khat chin khan ya da ba lo le ma tan shin lo ma tan shin me ne phaya thakin than jamaro ha chin kae yin phaya wo twei nai ma mho ba lo le so ro God is holy. And tomorrow, the Payada can get that Shinjing or Nale Bolure. And I would tambo tabo and Rolure. A two the Piacolo now so no galama, tension, Jim or tambo tama beyame. Pablo Jima Piole swing. Miss Vitila, how so no galamali, Saranga, Lurigo, Piacibo and Ra, Josare Kama. Matan Shinjin in Ebe Lama. Then Pesani go to a Yodamam, Hobu. Pesani sapid how ma, say cha. ကောင်းကြီးတွေဆက်ရမှာဒါပေမဲ့အကောင်းကြီးတွေနဲ့ပေါက်ကရလို့မှာစိုးရင်ရတယ်ဖျားခင်ထံကနေထွက်သွားမှာစိုးရင်ရတယ်ကဘာကြီးကိုကျမတို့ကြည့်ကြည့်မယ်ဆိုနောက်ဆုံးတော့ကာလာပို့ပို့နီးလာဆိုကျမတို့မြင်ရမြန်မာနိုင်ငံကိုကြည့်ရင်လည်းမြင်ရတယ်လို့အခြားနိုင်ငံတွေကိုလည်းကျမတို့ကြည့်ရင်မြင်ရတယ်အမေရိကန်နိုင်ငံမှာပြီးခဲ့တဲ့အပတ်ကပဲဥပဒေမူကြမ်းတွေသူတို့စွဲတဲ့အခါမှာဘာနဲ့ပတ်
Ubre through ye swear. Ye swear a kama. A chuto ubre riga toto lego. Matan shinjin hego, lurego, yapo yendra taka, a cheji pimpy like the lupian area. She. Okay, the American a sapu me so ye, a chanang and a malay, the kacha ha kusalama, a yan chausia kaune, the ubria mujameshi de re, a proof ma pipo yendra, America and then or a yang will suit down ere, tomorrow let's suit down babo lure, the kacha ya gavana and the opian and one thing with chausia kauna pite. Damage, Pilpia Jenny, ya bale so ye, saranga matan shinjin will lure de go yulara, a gigi yulare, so at minzi jena, nyenjiba. Saranga, Lure Tego, Matan Shinjin, or Yula, Luria Payane, Twilo Miaros at Tuti, Luria Payat, and Twibo and the Kake Domes at Ruti, Tuti, Tajamulo, Tinilan alone in Apsede. A cool US, my Babsile Solution Minka Lady, Yavja Lady, Quajas and Loro Bure, Eddie Dredge out, a gay look. Galadia got a shin a tap chippy so ye. Shin and all. Session never move, shouldn't it attach a piece away? A kilo to her, two ye, ingao, pianchen, so miba, quimbu be am. Wah, at the shinness, what to go to Rambamandi, they are you moving. The meme, to a piome, mom, dad, nga, inga pianchen, biolosh, miba, quimbu be ame, see how when yale, lo be am. Any yaga, see how when you use yamam of denying a loma, she is see how when yale lo be am. Koreans ya when ele bare Korean say gan ele bare taya ubri aya lo go lo pya ma lo pe bu so yin taya swae lo ya ai bien same sex marriage de phaya chang ma let tap pe ya me wa da ai phaya chang wa phaya jmaw ro nok ka bat do ga lo lo ma ya bu lo pyo tha de da ma tan shin bu lo pyo tha de da ba me lo lo ya de lo sa ran ga lo ni bi Jungji Dure and Nene, Jamaruga, a good chamber. Matan Shinjin go serious, my pupil. Jans are go serious, my pupil. Dilemma Piotare, a yariga, low lay yare, my low lay yare, low tin, eh? And it lays a moody, tama, Jamaru Badwanine. Eh, a cool pipian, a cool di throw mujanga, tenori, myaji, so in the apiatelo, a pione jare. A kelo ram, you pite, so in papimalay solution, eh? Public in Darima, Yajame Mamma Quero, a colon or to do in the one. And I got public mamma Macau, Pia Johnny Malay, Eddie Diloam. Da am Yaiti Kaimushi. Hola Mobula. Benella in the Adudu Dwaja, no, but you might do in them Dwaja, hola, Yajali Mingle, Tabime Babilesuro, a cho the LGBT deha, Dwabo Yandra, Kakere, through Nain Chat, Naina, Lokanzara, Pitta, Adrejamulu, through confident Shibu, Lobeyame. Sports team, mingly sports, yap jolly sports, or she a polon, so mingly then yap jolly then so she had met. Mingly at the name, a kelo, yap jolly diaga, mayma say pound nilo, win beetle canchin is a quimpu ame. Wah, da, a pima me macabu, Korean jowny mabine, homeschool rolo jowny, Christian faith, they abin, these out hurry jowny mabine, anyhow, practice loa me lupiola. Da, the kabaji, a po po beetle.
ညညူးတဲ့အရာတွေကိုလက်ခံဖို့ရန် embrace လုပ်ဖို့ရန်တာဟာမှန်ပါတယ်ဆိုရင်မျက်မှန်ကြီးနဲ့ကြည့်ဖို့ရန်အတွက်ပို့ပြီးတော့တွန်းအားပေးခြင်းခံစားနေရပြီဖြစ်တယ်အဲ့တော့ကျမတို့ယုံကြည်သူတွေကဒီအခြေအနေတွေကိုဘယ်လိုမြင်ပါလဲအကျွတ်ပြောမယ်ကျွန်တော်ဒါတော့မှားတယ်လို့ကျွန်တော်မြင်မယ်โอเคမိတ်ဆွေကျွန်မပြောမယ်တေချာနားထောင်ပါကျမတို့ဒီအဲ့ဒါကိုမှားတယ်လို့ဘာလို့မြင်လဲဆိုချမ်းစာကမှားတယ်လို့ပြောလို့မှားတယ်လို့မြင်တာဟုတ်လားမဟုတ်ဘူးလားချမ်းစာကဖယားခင်ဒီဖန်ဆင်းကလေးကအမျိုးသမီးဆိုတာကိုဖန်ဆင်းခဲ့တဲ့ယောက်ျားမိန်းမဆိုတာကိုတီးတန့်စီဖန်ဆင်းခဲ့တယ်အာရံကအာရံမဲအေဝပဲအေဝကအာရံဖြစ်ချင်လို့မရအောင်အဲ့ကျွန်တော်တို့အဲ့ဒါကိုကြည့်ပြီးကျွန်တော်တို့ယုံကြည်ရဲ့မတည့်ရတယ်ဆိုရင်ဒါဆိုချမ်းစာတွေကအခြားသောအရာတွေလဲကျွန်တော်တို့ကတန်ရှင်းခြင်းကိုတန်ဖိုးထားဖို့လိုအပ်တယ်serious ဖြစ်တဲ့ဟာကပဲကျမတို့ကဒါအတန်ရှင်းခြင်းအရေးကြီးတယ်လို့ထယုံပြီးတော့ကျန်တဲ့အရာတွေကိုကြာတော့ကျမတို့ကသူ့ဥစ္စာမခိုးရဘူးတော့ဟာလားအလုပ်ထဲကတတိယပတ်စံမခိုးရအောင်တငယ်ချင်းရဲ့ဥစ္စာမခိုးရအောင်သူဥစ္စာလိုချင်တတ်မှတ်တဲ့စိတ်မရှိရအောင်ဒီအရာတွေကရောအရေးကြီးလားအရေးကြီးတယ်မိတ်ဆွေဘာဖြစ်လို့လဲရန်သူကဖြစ်စည်းတဲ့အခါမှာအကြီးကြီးနဲ့တခါတည်းဖြစ်စည်းမှာမဟုတ်ဘူးနော်တေးလေးနဲ့ပဲ तू ကဝင်လာတာကျမအမြဲတမ်းပြောပါတယ်စာရလာခါစားကဘာနဲ့လာလဲမွေအနေနဲ့လာတယ်နောက်ဆုံးမှဘာဖြစ်သွားလဲငကားဖြစ်သွားတယ်အဲ့တော့ तू ကလာခါစားကတေးသေးလေးနဲ့မလာတာတဖြည်းဖြည်းနဲ့အဲ့တေးသေးလေးကိုလက်ခံလာရင်တဖြည်းဖြည်းနဲ့ကျမတို့ရဲ့ order စိတ်တွေကတေလာပြီးတော့အကြီးကြီးကနေရယူဖို့ရန်အတွက်ဖြစ်လာတာဘယ်သူမှတရက်ထဲနဲ့မရင်းကောင်မဖြစ်သွားဘူးဒါပေမဲ့မကောင်းတဲ့ဟာတွေကိုကြည်ရင်နဲ့မကောင်းတဲ့အကြောင်းတွေကိုစဉ်းစားရင်နဲ့မကောင်းတဲ့လုပ်ရက်တွေကိုလက်တွေ့လုပ်မိလာတော့တာဖြစ်တယ်အဲကြောင့်ကျမတို့အရန်အရေးကြီးရဲ့မတန့်ရှင်းခြင်းကိုကျမတို့နေရမှာကျမတို့ရဲ့အသက်တာထဲမှာနေရမပေးမိဖို့ရန်အတွက်တိတ်ကိုအရေးကြီးတာဖြစ်တယ်ဘသူအကျိုးအတွက်ပြောတာလဲဖခင်ကကျမတို့လူသားရဲ့အကျိုးအတွက်ပြောတာအခုလို့ဆိုမတန့်ရှင်းခြင်းဟာဖခင်သခင်နဲ့မဆိုင်မှုဖခင်သခင်ရဲ့တကူတော့တန့်ရှင်းတယ်ဖခင်ရဲ့မျက်မှောက်တော့တန့်ရှင်းတယ်သူ့ရဲ့နာမတော့ကတန့်ရှင်းတာဖြစ်တဲ့အတွက်ကျမတို့ကိုသူဟာတန့်ရှင်းခြင်းနဲ့သွာလာစေခြင်းနဲ့အထူးသဖြင့်ဒီကာလမှာယုံကြည်သူတွေကမိမိကာကွယ်ရမယ်အချိန်ရောက်နေပြီဖားလေးတကောင်ကရေနွေးထဲမှာရေနွေးစူစူထဲမှာထည့်လိုက်မယ်ဆိုရင်အဲ့ဒီဖားကိုတတ်လို့မရအောင်ဘာလို့လဲဆိုဖားချက်ချင်းခုံမှာနော်ရေနွေးပူပူလေးထည့်လိုက်နဲ့ဘွတ်ဆိုတခါလေးခုံပြီးတော့ကြော်သွားမှာအဲ့တော့အဲ့ဒီဖားကိုတတ်ချင်ရေနွေးစူစူလေးထည့်လို့မရအောင်ဘယ်ထဲထည့်ရလဲဆိုတော့ရေအေးလေးထဲထည့်ရတယ်ဖားဆိုတဲ့အမျိုးကရေအေးတာကြိုက်တယ် तू ကနော်အဲ့တော့ရေနွေးအိုးထဲမှာထည့်ပေးမယ်ရေအေးအေးထဲမှာပဲ तू ထည့်ထားမယ်ဒါပေမဲ့အောက်ကနေမီးဖွင့်လိုက်မယ်အဲ့တော့တဖြည်းဖြည်းအေးတာကနေနွေးလာမယ်အာနွေးနွေးလေးဆိုဖားအမေငောက်နော်ဂျာကူစီဆိုသဘောကျနေဖားအဲ့နဲ့ဂျာကူစီကနေနောက်ဆုံးမှစူလာတဲ့အခါမှာတော့အဲ့ထဲမှာပဲသူတေသွားတယ်အဲ့ဒီလိုပဲစာတန်းအလုံးလုံးတဲ့အခါမှာစာတော့ကတော့အေးအေးလေးပေါ့ဟာလာဖီလင်မဲဆိုပြီးတဖြည်းဖြည်း feeling ကနေပြီးတော့မ feeling နိုင်တော့ဘူး pressure ကနေ pressure ဖြစ်လာမယ်နော် pressure ကနေပြီးတော့တေဖို့ရန်အတွက်ဖြစ်လာမယ်အဲ့တော့တဖြည်းဖြည်းနဲ့စာတန်းရဲ့အလုပ်ကခိုးခြင်းတချင်းဖြည့်စည်းခြင်းကသာလာတယ်အဲဘယ်တော့မှကောင်းမှုရန်အတွက်အပြစ်ကမယူနော်အပြစ်ကကောင်းမှုရန်အတွက်ဘယ်တော့မှမလာအပြစ်ကအမြဲတမ်းမှကျွန်တော်တို့ဆုံးရှုံးမှုရန်အတွက်ပဲလာတာဖြစ်တဲ့အတွက်ကျွန်တော်တို့ဒီအဲ့ဒီထဲကနေလွတ်မြောက်ဖို့ရန်အတွက်ဆန္ဒရှိဖို့လိုတယ်မတန့်ရှင်းခြင်းတွေကိုယွန်ရှာဖို့ရန်အတွက်လိုတယ်ကျွန်မခုနပြောသလိုတေးသေးလေးကအစကျွန်တော်ရဲ့အတွေးခေါ်ကျွန်တော်ရဲ့အပြိုးအဆိုးကျွန်တော်ရဲ့နှလုံးသားရဲ့အကျင့်အကြံအပြုတ်အမူလူရှိမှလုပ်တဲ့အရာလူကွဲရမှလုပ်တဲ့အရာကျွန်တော်ရဲ့လုပ်သမျှအရာအားလုံးမှာကျွန်တော်တို့ဒီစစ်ဆေးနေဖို့ရန်အတွက်လိုအပ်တယ်အခုလိုကာလမှာပို့ပြီးတော့စစ်ဆေးဖို့လိုတယ်ဆရာမရေ serious ဖြစ်လိုက်တာဘာဖြစ်လို့ကျမပြောနေရလဲဆိုယုံကြည်သူတွေကဒီလိုတရားဟောချက်တွေအစပေါင်းများစွာပို့ကြားတင်တာဖြစ်တယ်မကြားခဲ့လို့ပဲအခုဘာဖြစ်လဲဆိုကမ္ဘာမှာစစ်တမ်းကောက်ကြည့်ရဲ့အခါမှာတဲ့ယုံကြည်သူတွေရဲ့အထဲမှာ60ရာခိုင်နှုန်းသောအမှုတော်ဆောင်တွေကစံစာမဖတ်ဘူးတဲ့ဟွာအမှုတော်ဆောင်နော်ယုံကြည်သူလို့ကျမမပြောအမှုတော်ဆောင်60ရာခိုင်နှုန်းကစံစာမဖတ်ပဲအမှုတော်ဆောင်လေဘာတွေတရားဟောလဲတော့ကျမမသိအရန်အနေများတယ်ကျန်းစာမဖတ်တဲ့အမှုတော်ဆောင်အရန်အနေများတယ်သူနဲ့အတူတူသွားတဲ့လူကပို့ပြီးတော့ကျန်းစာဖတ်တော့မှာမဟုတ်ဟုတ်လားမဟုတ်ဘူးလားတင်းဦးစီအရုံကျန်းစာမဖတ်အတင်းသားကျန်းစာဖတ်ဖို့ဆိုတာပို့ဝေးသွားပြီမိတ်ဆွေကျမနေ့တိုင်းကျန်းစာဖတ်တယ်မိတ်ဆွေလည်းနေ့တိုင်းဖတ်ဖို့ရန်အတွက်ကျမမျှော်လင့်တယ်အာမင်နှုတ်ကပတ်တော်ကကျမတို့ရဲ့ခြေရှိမှာမိခွက်ဖြစ်တယ်အဲ့တော့ကျမတို့လမ်းခီးကိုသူကပြပေးမှာကျန်းစာမဖတ်ရင်ဘလို့လို့ကျမတို့ကအသက်ရှင်တဲ့အသက်တာမှာအသက်ရှင်နိုင်မှာလေ
မိတ်ဆွေစိတ်ကူးမရင်မာနဲ့နှုတ်ကပတ်တော်မဖတ်ဘဲနဲ့တန်ရှင်းနဲ့တတမငါအသက်ရှင်နိုင်မယ်လို့ထင်နေမှားသွားလိမ့်မယ်အကျိုးလို့ပြောကျွန်တော်လမ်းလွဲသွားတယ်ဘာဖြစ်လို့လဲနှုတ်ကပတ်တော်နဲ့သင်ဝေးနေတာကြားနေပြီပြန်လှည့်လာဖို့လိုအပ်တယ်အဲ့ဒီပြန်ဘာပြောလဲဆိုလို့ရှိရင်တော့သူတို့စစ်တမ်းမှာဒါ USA အသက်တာကောင်းပြီးတော့အသက်ရှင်ဖို့ရန်အတွက်လိုအပ်တယ်လို့မယုံဘူးတဲ့။ငါးစနစ်ရာခိုင်နှုန်းသောယုံကြည်သူတွေကဂေဂျမရောအမေရိကဆိုအရင်နိုးထမှာပဲလို့မြင်ထားကြတယ်မဟုတ်လား။ဒါပေမဲ့ငါးစရာခိုင်နှုန်းငါးစနစ်ဆိုငါးစရာတဝက်ကအသက်တာကောင်းဖို့အတွက်လိုအပ်တယ်လို့မယုံကြည်ဘူးတဲ့။ဘာလို့လဲဆိုတော့တဲ့တယောက်အတွက်အသက်တာကောင်းနေဆိုတဲ့စံချိန်ကတယောက်အတွက်အသက်တာကောင်းနေစံချိန်လို့ပြောလို့မရတဲ့အ
Amen. Amen. No go back to what tomorrow go be a yago lolo yare, lolo mayabus, a thumb be a yab siame. Then she no winning no hachimaru no long darema nose or a yaga, lotan and malotan busura, thumb a day yab siama. I mean, Junji Duriji. Majare dua. No go back to Majare a dua. Ma, you and a can you jetty yawla. And be Liz a chow yaga no no duria. Yeshu are a mejima, she a chima. A pit the kuma maloke busure how meon mure. That's one of the gate engine up and leave your sipulu at the eye. Hola mobula, throw a cream, pitilu, piolo, mayaro, pite. Lays a chow yaga, I know not Yungji Duria Babiole, so ye. Ye should appear to go on locate such a no mayo mure. Pusina, a pica, Pama Pipabu. Matan Shinjinga, Pama Pipabu, Kanzani, upsetter. Piro Liz and Ayaga, I know not no tare at the Noria, gate engine maya de bure. Throw go through a revival church lord of core. Dabi me kedin jin ma ya dei bu. Tabo ba da yee de ma be shi de. 63 ya gai nong do du re ga jan sa ga kaung ne lan go pya be de sa au to au phit de lo ro yong be me. Jan sa ga phaya si ya ni la bi ro tama taya go be pyo tha de sa au phit de lo ma yong ja bu de. Ai twa a kong long lai na bo lo at de lo ma khan yu bu de. Ha. Mai swe jan sa ga ตมาเตียผิดเผยาทิกหมုပ်ตวินทาเรสกาတော့ผิดเว้ยสิละแท้มาไก่ทาเรอะยาก็ไม่สิตีบ่ยันด้วยโลอัดเดดีนอกก็บัดดอฮาနောက်ซုံးတော့กาลมาตึนก็เผ็ดซี้จิแลเนกะนี่ลุ่เหมี่ยวเซเมตะคูรีดอลุ่เหมี่ยวยาลั้นผิดเดถ้าโหตึนตําโมทาบ่ยันด้วยโลอัดเดถ้าโหอะเยไม่จี้เดยาตะคูโลก้าวเนลั้นก็ปะเป้เดนอนีลั้นเป้เดอะชาซาอုတ်เลโล တန်တမို့ထားဖို့မဟုတ်ဘူးဒါဟာကျမတို့ရှိသမျှသောစာအုပ်တွေထဲမှာအတန်ဖို့အကြီးဆုံးဖြစ်တယ်ဘာဖြစ်လို့ဆိုတော့ Akanji tong ange, such house a coma, to Jansa, she the miadi, Payagan, mo twin or mudo, abjin psiwe, Jansa, she the mia, but do mo twin arele, Payadike, Ame, Payadikin, the ludi, somlin dodu, Kondo, a mo, and Yomurogo, Piusuch, and longa. No go better of Halo, be merele. Lugo, somlin nedu, Piobam barele, somlin dedu, Pietalone redu, maho. Kau mesti nak beli biru, lalu ni ada lupa ramah. So lalu tu, kau tu amu amu logo biasa cina long ah, biasa lalu pemilih aja. Orang Beijing, apa kau papi aja? Okay. Di mana biar me jenis aga orang Beijing. Orang asa doctrine. Can you check? Macam tu, tengah ni, nunggu beli mesin. Can you just on mesin? Lead, can you just on balai so tu, asa orang tu kuma so tu, omnya lupa. ဒါငါရဲ့ခံယူချက်ဖြစ်တယ်လက်မတက်ခင်ကအတူမနေဘူးဒါငါရဲ့ခံယူချက်ဖြစ်တယ်ဘာဖြစ်လို့လဲကျန်းစာကပြောထားလို့အဲ့ဒါပါလဲဆိုဖောင်ဒေးရှင်းဖြစ်တယ်အဲ့တော့ Kau ni bimai berpiumah mahu bunuh, nak buat apa? Apa kau lepoh biar biar.
အာမင်ပြုပြင်ဖို့ရန်အတွက်ဆန္ဒရှိပါပြောပါအောင်ပြုပြင်ဖို့အတွက်ဆန္ဒရှိဖို့လိုအပ်တယ်နောက်တစ်ခုဘာပြောလဲဆိုဖြောင်းမဲ့စွာပြုခြင်းဟောနောက်ကဘတော့ဘာလို့ခိုင်းမယ်လဲတင်းကိုဖြောင်းမဲ့ရလမ်းထဲကိုသွေးဆောင်မယ်ဖြောင်းမဲ့ဆိုတန့်ရှင်းစွာအသက်ရှင်ဖို့ရန်အတွက်နောက်ကဘတော့ကတင်းကိုပြုပြင်ပေးမှာပြုပြင်နေဆိုတာလူတယောက်ကမိတ်ကပြင်ပေးတယ်လို့ပဲ hair style ပြင်ပေးတယ်လို့ပဲလူတယောက်ကတင်းကိုတန့်ရှင်းအောင်လုပ်ပေးတယ်လို့ပဲပြုပြင်ပေးတယ်ဆိုတာတစုံတယောက်ကလုပ်ပေးတယ်ဒီလိုပဲနောက်ကဘတော့ကလည်းတင်းကိုလုပ်ပေးမှာကိုပဲလုပ်ရတာမဟုတ်ဘူးနောက်ကဘတော့ကိုတင်ဖတ်တဲ့ကနောက်ကဘတော့အသက်ရှင်နေနောက်ကဘတော့ရဲ့ရေးသားတဲ့ဖခင်ကတင်းရဲ့အသက်တာထဲမှာပြုပြင်ပေးမှာတန့်ရှင်းသောဝိညာဉ်တော်ကတင်းကိုပြုပြင်ပေးမှာပြောပါအောင်နောက်ကဘတော့ငါ့ကိုပြုပြင်နိုင်တယ်ဟေးဗျတရားကိုတွင်တင်ခြင်းကျေးဇူးများကိုပြုတတ်၏တရားကိုတွင်တင်ခြင်းဆိုတာလမ်းပြပေးတာတင့်ကိုဘာမှန်းနဲ့ဘာမှားတယ်ဆိုရက်တွင်တင်ပေးခြင်းနဲ့အသက်တာထဲမှာခံစားမယ်နှုတ်ကပတ်တော်ကိုအကယ်လို့တင်းနေချင်မကအပြင်စာအုပ်တအုပ်လိုပဲသဘောထားတယ်ကောင်းမကောင်းလမ်းပြပေးတဲ့အရာတစ်ခုလောက်ပဲသဘောထားပြီးတော့ဒီနှုတ်ကပတ်တော်ဖရာရဲ့စကားအားလုံးဖြစ်တယ်ဖရာသခင်ဒီနှုတ်ကပတ်တော်ထဲမှာတိကျတဲ့အရာတွေဖော်ပြထားတယ်အဲ့ဒါတစ်ခုချင်းစီတိုင်းကအရေးကြီးတယ်အဲ့ဒါတစ်ခုချင်းစီကငါတို့ရဲ့အသက်တာမှာလိုက်နာရမယ့်စံချိန်ဖြစ်တယ်ဆိုရင်ကျမတို့ကဒီနှုတ်ကပတ်တော်ကိုလုံးလုံးခံယူရမှာဖြစ်တယ်အာမင်အဲ့တော့ဟိုတဝက်ဒီတဝက်သွားရမှာမဟုတ်ဘူးဒီနှုတ်ကပတ်တော်ဖះမှုတ်သွင်းထားတာကျမတို့လိုက်နာရမှာပြောပါအောင်ဖះမှုတ်သွင်းထားတာငါတို့လိုက်နာရမှာအာမင်အဲ့ကျမတို့ကဖះတကယ်တန်ရှင်းနေဖះဖြစ်တယ်သူ့ကိုကြောက်ရွံ့သင့်သည့်အတိုင်းကြောက်ရွံ့မှုလိုအပ်တယ်သူနှုတ်ကပတ်တော်ကိုကြောက်ရွံ့သင့်သည့်အတိုင်းကျမတို့ကြောက်ရွံ့မှုရန်အတွက်လိုအပ်တယ်ကျမတို့တစ်ခုပဲယူပြီးတစ်ခုမယူဘူးဖះပြောထားတာဒီတစ်ခုပဲလုပ်မယ်ဟိုတစ်ခုကိုမလုပ်ဘူးဆိုပြီးရွေးချယ်လို့ကျမတို့မရဘူးဖြစ်တယ်ဖယားကံသူအတန်ရှင်တဲ့အတွက်ကျမတို့ကိုသူ့ရဲ့အတန်ရှင်ခြင်းထဲမှာအသက်ရှင်စေခြင်းနဲ့ကျမတို့ကိုတောင်းဆိုတယ်ငါဒီတန်ရှင်သည့်နီးတူသင်တို့ဒီလေတန်ရှင်ခြင်းရှိကြလော့အဲ့တော့ယေရှုပြန်ကြွလာကနီးပြီဘယ်လိုမျိုးပုံစံနဲ့ကျမတို့ကြိုဆိုမှာလဲကဘာကြီးကတော့ခုပုံစံမျိုးစုံနဲ့ကြိုဆိုကြမယ်တဲ့ဥပဒေတွေပါတယ်တော့မူကြမ်းတွေရေးဆွဲလိုက်သေးတယ်ပုံစံမျိုးစုံနဲ့ကြိုဆိုကြမှာဖယားလည်းပြောပါတယ် No A kick ကလို့ဖြစ်မယ်ပြောပါလေစားတော့လေကိုလုတ်ချင်အောင်လုံးလေဒါမဲ့ကျမတို့အသင်းတော်အနေနဲ့ဘလို့ကြိုးစုံမှာလဲလောကကြီးကတော့ထားလိုက်တော့ဖះကိုမရွေးချယ်တဲ့အတွက်ကြောင့်တို့ရွေးလုတ်ချင်တဲ့လမ်းကိုတို့ရွေးချယ်နေကြတယ်ဒါမဲ့ယုံကြည်သူဖြစ်တဲ့ကျမတို့ကဘလို့ပုံစံနဲ့ကြိုးစုံမှာလဲမိတ်ဆွေသင်ဘလို့ပုံစံနဲ့ကြိုးစုံမှာလဲယေရှုကိုဒီနှုတ်ကပတ်တော်ထေကစံချိန်ကကျွန်တော်ရဲ့စံချိန်ဖြစ်တယ်ခံယူပြီးတော့ကြိုးစုံပါလားဒါမို့ရင်ခုနကတော့ရာဂိုင်နှုံးနေထဲမှာ63ရာဂိုင်နှုံးထဲမှာပါပြီးတော့သင်ကြိုးစုံပါလားအချို့ကပြောလိုက်မယ်ဆရာမရေကျွန်တော်တယောက်တည်းတန့်ရှင်းနေလို့ဘာများထူးခြားသွားမှာလဲမတန့်ရှင်းတဲ့လူတွေအားလုံးကအများကြီးပဲမဟုတ်ဘူးမိတ်ဆွေသင်ကနေအစားပြုရမှာပြောပါဦးငါကနေအစားပြုရမှာဘေးအလုံးမစိုးဘေးအရာမစိုးတစုံတယောက်ကအမြဲတမ်းအစပြုမှပဲအဲ့ဒီဥစ္စာကျန်တဲ့လူတွေစီကူးဆက်သွားတာဖြစ်တယ်ယေရှုကိုကြည့်ပါယေရှုမြေကြီးကိုလာတဲ့အခါမှာသူတယောက်တည်းတန့်ရှင်းနေသူဖြစ်တယ်ကျန်တဲ့လောကကြီးတစ်ခုလုံးကညစ်ညမ်းနေတာအမေယေရှုကဒီလောကကြီးကိုလာခဲ့တယ်သူ့ရဲ့တပည့်တွေကိုသူတွင်တင်တယ်သူ့ရဲ့တန့်ရှင်းခြင်းအသက်တာထဲမှာသူဆက်လက်ပြီးတော့အသက်ရှင်နေအဲ့ဒီလူတွေကိုတန်ရှင်သောအသက်ရှင်နိုင်ဖို့ရတဲ့သူ empower လုပ်ပေးတယ်တန်ရှင်သောဝိညာဉ်တော်သူတို့ပေါ်မှာတက်ရောက်လာတယ်တမန်တော်နဲ့မှာသူတို့တန်ရှင်တဲ့အသက်တာမှာဆက်လက်ပြီးတော့အသက်ရှင်နိုင်သွားတယ်ဘာကြောင့်လဲတစုံတယောက်ကစပြုခဲ့လို့ဖြစ်တယ်အာမင်ဒီကာလမှာလေးပဲမိတ်ဆွေနဲ့ကျမကမတည့်ရဖို့လိုအပ်တယ်တန်ရှင်ခြင်းအတွက်မတည့်ရဖို့လိုအပ်တယ် hallelujah အမေရိကန်မှာနေပြီးတော့ခုကြည့်ရှုနေတဲ့သူတွေအမေရိကန်နိုင်ငံတန်ရှင်ခြင်းနဲ့ဆက်လက်ပြီးအသက်ရှင်ဖို့မိတ်ဆွေတန်ကိုလိုအပ်တယ်မြန်မာနိုင်ငံမှာလည်းဒီလိုပဲဖြောင်းမခြင်းနဲ့သက်ရှင်မှုတို့မိတ်ဆွေနဲ့ကျမကိုလိုအပ်တယ်အဲဒါကြောင့်ကျမတို့ကဘယ်တော့မှပျက်စီးနေတဲ့လောကကြီးထဲမှာနေလို့မျောလင်းချက်မဲ့သွားရမှာမဟုတ်ဘူးအာမင်ကျမတို့ကဆက်လက်ပြီးတော့ဖခင်ရဲ့စံချိန်တိုင်းအသက်ရှင်နေဖို့ဖြစ်တယ်လွယ်မှာတော့မဟုတ်ဘူးသွေးဆောင်ခြင်းတွေတော့အရင်များလိမ့်မယ်ဒါပေမဲ့ကျမတို့ရဲ့ဆုံးဖြတ်ချက်ဖြစ်မယ်ဆိုရင်အဲဒါကကျမတို့ရဲ့ယုံကြည်ချက်ဖြစ်မယ်ဆိုရင်ငါနောက်ဆုံးသောကာလမှာငါတန်ရှင်းစွာအသက်ရှင်မယ်အဘယ်တော့မှငါ့ရဲ့အသက်တာကိုမယောနှောဘူး hallelujah အဲဒါမှဟေရှာအခန်းကြီး66အငယ်10မှာပြောတယ်ထိုးသောသောအမှုကိုအဘယ်သူသည်ကြားဘူးသနည်းထိုးသောသောအမှုတို့ကိုအဘယ်သူသည်မြင်ဘူးသနည်းတိုင်းနိုင်ငံကိုတနေ့ချင်းတွင်ဖားတတ်သလို
the nature of dining and the cupilla nine the la. And now my tomorrow subpachimins of Pia can pure it, pin nine day, lo pure Piava. The year at Duma dining and we puanine the la, we puanine. That's when ye, the year at Duma tension to re and yai popola nine the la, pilla nine, mezu in a jama meta yamesoya. Hallelujah. Amen. Aro pe aya ma so de zong de yau ka asa pyu ya da phit de. De zong de yau ka ara ka man kan ne aya phit de lo mat de ye ye ma chan ne du re si ko ku sat twa ma. Chamaru ka ari lo myo alin ni phit ya me. Hallelujah. Amen. Aro Martin Luther ka de chein nong ka ata yang khwe cha chin ko tu di mye ji bo ni pyao song twa si chin ne twa chang tu mat de yak khe. Tu de yau de ayin sa bi mat de yak da ba. Da me chan ne lu re a long si ku sat twa pi lo an o si ya kaung ne di movement ji pobao la de phyu me khwe cha chin kaba bon ani phyet tein ne movement ji pobao la ba bi lo le ti yau ka asa pyu khe lo yesu mye ji ko la de tu ti yau ka asa pyu khe lo tan shin chin ha kaba mye ji bo yau la de ai nau bai ma pyan lai pi lo lu re nyin nyu twa de da me John Wesley po la de tu ha yong ji chin chaung ke tin chin ya da mhan ne da ba me phyaw mat de atat da ma phaya atat shin bo yan dress a lo shi de da chaung mo lo chano jama ro phyaw mat de atat da ma atat shin ya me sanctification so de nok ka bat do ko tu ho pyo de kha ma lu de mya swa ga pyaung le la ja de hallelujah mai swe a khu lo kala myo ma tan shin chin a chaung pyo me nok ka bat do ri mya mya lo at ba de jama ro ye atat da ko pyan le pyu pyan atat shin bo yan dwa no so de nok ka bat do ri mya mya lo at ba de ပြုတ် جماعه ကိုယ်တိုင်အဲ့ဒီအသက်တာထဲမှာအသက်ရှင်ခြင်းနဲ့နှလုံးသားရှိဖို့အယမ်းမဲ့လိုအပ်တယ်အာမင်အဲ့တော့တယောက်ထင်းနဲ့အစာပြုတ်ခဲ့ပြီမဲ့အများကြီးစီကူးဆက်သွားလိမ့်မယ်ဟာလေလုယာဟေရှား66အငယ်9မှာဆက်ပြီးတော့ပြောတယ်သွားသားဖွားမိအကြောင်းငါသည်စီရင်ပြီးမှမဖွားစေဘဲနေရမည်လို့ထာဝရဘုရားမေးတော်မူ၏ငါသည်ပရိသေတွေပေးပြီးမှမဖွားနိုင်အောင်ချုပ်ထားရမည်လို့အတိပဲပါလေ တဇုံတယောက်ကစပြီးတော့အလုံးလုံးနေပြီဆိုရင်ဒါဘာနဲ့တူလဲဆိုရင်ပရိသေတွေတည်တာနဲ့တူတယ်တဇုံတယောက်ကစပြီးတန့်ရှင်းခြင်းဟာဖျားသခင်ရဲ့စတန်ဒတ်ဖြစ်တယ်ဖျားသခင်တန့်ရှင်းသိနေတူငါတို့ဒီလဲတန့်ရှင်းခြင်းရှိရမယ်လို့တဇုံတယောက်ကအစပြုရေဆိုရင်ဟာလေလုယာဒီမှာတော့တဇုံတယောက်ပဲမကပါဘူးအများကြီးရှိရဟာလေလုယာကြီးရှုနေတဲ့သူတွေအများကြီးရှိတယ်အဲ့ဒီသူတွေကအစပြုမယ်ဆိုရင်ပရိသ
တယ်မှာမစူးစားနိုင်တဲ့အချိန်လေးရှိရယ်။သွေးဆောင်ခြင်းနေကျမတို့ကိုနော်အရန်ကြီးမာတဲ့အခါမှာအားမွေ addiction ဆိုတဲ့ဟလာကျမတို့ဆွဲလန်းခြင်းနေထောင်ချောက်ထဲကိုကျသွားတဲ့အခါမှာပြန်ထွက်လာဖို့ရန်အတွက်အရန်ခတ်တယ်။ဒါပေမဲ့မိတ်ဆွေကျမပြောပြခြင်းနဲ့သင်ဟာဆန္ဒရှိမယ်ဆိုရယ်။ပရိသေတင့်ထဲထဲမှာဆန္ဒဆိုတဲ့ငါတန်ရှင်းစွာအသက်ရှင်ဖို့လိုအပ်တယ်ဆိုတဲ့ဆန္ဒတန်ရှင်းစွာငါအသက်ရှင်ခြင်းနဲ့ဆိုတဲ့ဆန္ဒတဲ့ရဲ့ထဲမှာပရိသေတွေစယူလာပြီဆိုရင်သင်ဟာတန်ရှင်းတဲ့အသက်တာကိုဖွားနိုင်ရတဲ့အခွင့်ကိုသင်ရလာမှာဖြစ်တယ်။တဲ့ဝိညာဉ်တော်ဖခင်ကကူညီပေးလိမ့်မယ်။ယေရှုခရစ်တော်ဖခင်ရဲ့အသွေးတော်ကသင်ကိုတန်ရှင်းစေမှာဖြစ်တယ်။အာမင်။အဲ့တော့ကျမတို့ဒီတန်ရှင်းခြင်းကိုနှစ်သက်တဲ့အသက်တာမှာတွားဖို့ရန်အတွက်လိုအပ်တယ်။အဲ့တော့ကျမတို့ယုံကြည်သူတွေကဟုတ်တယ်အခုကဘာကြီးကတော့အရင်ဆိုးလာတယ်။တဖြည်းဖြည်းနဲ့ဆိုးတဲ့ဘက်ကိုတွားနေတယ်။ဒါပေမဲ့ယုံကြည်သူတွေဒီကာလမှာကျမတို့ကတော့မပြည့်စည်ရပါဘူး။ဖခင်ရဲ့ကျေးဇူးတော်ကျမတို့ခံနိုင်ရေးပေးမှဖြစ်တယ်။အာမင်ပြောပါငါခံနိုင်ရေးရှိရယ်။ဘာလို့လဲဆိုဖခင်ရဲ့ကျေးဇူးတော်ငါနဲ့အတူရှိလို့ဖြစ်တယ်။ဟာလေလုယာအာမင်။အာမင်။ဖခင်ရဲ့ကျေးဇူးတော်ကျမတို့နဲ့အတူရှိသလို။ကျမတို့ကရောဖခင်သခင်ရဲ့တန်ရှင်းခြင်းထဲမှာရှိမှာလား။ဒီမိကစဉ်းစားစရာဖြစ်တယ်။ကျေးဇူးတော်ကျမတို့နဲ့အတူရှိရမှန်ပေမဲ့ကျမတို့ကရောတန်ရှင်းခြင်းထဲမှာရှိဖို့ဆန္ဒရှိသလားဘလို့ပဲဖခင်ရဲ့ကျေးဇူးတော်ကကျမတို့တက်ဆွမ်းနိုင်စေပေမဲ့ကျမတို့ကိုယ်တိုင်ကညစ်ညူးကျင်နေဆိုရင်တော့ကျေးဇူးတော်ကကျမတို့ကူညီပေးလို့မရဘူးဖြစ်တယ်အယုံကြည်သူတွေအနေနဲ့ဖခင်သခင်ရဲ့ဂုဏ်ရည်ဖခင်သခင်ဒီတန်ရှင်းတဲ့ဖခင်သခင်ဖြစ်တယ်ဆိုရဲရကျမတို့သိပြီကျမတို့ကိုယ်တိုင်အဲ့ဒီအသက်တာထဲမှာအသက်ရှင်ခြင်းမို့လိုအပ်တယ်ဟာလေလုယာအာမင်အဲ့တော့ကျမတို့ဒီအထဲကနေမတန့်ရှင်းခြင်းတွေကနေဘယ်လိုမျိုးကျွန်တော်ကျမလွတ်မြောက်နိုင်မလဲ။တန့်ရှင်းခြင်းဆိုတဲ့အရာကိုကျမတို့ကြည့်ကြည့်တဲ့အခါမှာလူရဲ့ mindset လူရဲ့အတွေးခေါ်နဲ့နားလည်ဖို့အရန်ခတ်ပါတယ်။
English လို့ဆို တန်ရှင်းခြင်း holiness လို့ခေါ်မြန်မာလိုကတော့ တန်ရှင်းတယ်ဆိုတော့ကျမတို့ကဒီလိုထင်တာ cleanness လို့ခေါ်တယ်လို့ထင်တာ clean clean ဆိုတာကကျမတို့ပုဂံဆေးလိုက်တယ်ဆို clean ဖြစ်သွားတယ်အိမ်တန်ရှင်းရေးလုပ်လိုက်တယ်ဆိုရင် cleaning လုပ်တယ်လို့ခေါ်ဟုတ်လား holiness နဲ့ cleaning နဲ့မတူမြန်မာစကားကဒါ တန်ရှင်းခြင်းလို့သုံးပေမဲ့အင်္ဂလိပ်လိုမှာတော့ clean နဲ့ holiness နဲ့အများကြီးကွာတယ်အဲ့တော့တန်ရှင်းခြင်းဆိုတဲ့စကားကကျမတို့လူရဲ့ညံနဲ့နားလေဖို့ရန်ခတ်တယ်လူတွေကိုကျမတို့ကြည့်တယ်ဆိုရင် तू ကကောင်းတဲ့လူဆိုးတဲ့လူလို့ပဲပြောတာမဟုတ်ဘူးလား तू ကတန်ရှင်းတဲ့လူမတန်ရှင်းတဲ့လူလို့ပြောလာကျမတို့မပြောပါဘူးเนาะမပြောဘူးဘာဖြစ်လို့လဲဆိုတော့တန်ရှင်းခြင်းဆိုတဲ့ concept ကိုကျမတို့လူသားတွေကနားမလည်ဘူးအသုံးလည်းမပြုကြဘူးဖြစ်တယ်ဒါပေမဲ့ယုံကြည်သူတွေရဲ့နားလေဖို့လိုအပ်တယ်အာမင်ဘာလို့လဲဆိုဖယားခင် attribute ဖြစ်တယ်ဖယားခင်တဘာဝဖြစ်တဲ့အတွက်ဖယားခင်ဒီ tension နဲ့ဖယားဖြစ်တဲ့အတွက်ကျမတို့ဒီအဲ့ဒီ tension နဲ့ဆိုရယ်တဘာဝကိုနားလည်ဖို့လိုတယ် attention ချင်းဆိုရယ်ဘာလဲဆိုတာကျမတို့သိဖို့လိုတယ် tension ချင်းဆိုတာတစုံတစ်ခုမရှိခြင်းမဟုတ်ဥပမာပုဂံပေါ်မှာဘာမှမရှိတော့တာ clean ဖြစ်တယ်လို့ပြောပေမဲ့ tension ချင်းဆိုတာတစုံတစ်ခုမရှိခြင်းပဲမဟုတ်အဲ့ဒီထပ်ပို့တယ်သူရယ်တဘာဝကဘယ်လိုလဲဆိုရယ်ရအောင်ကျမတို့ကြည့်ကြည့်ရအောင်ဒီရောတယောအခန်းကြီး1အငယ်9မှာပြောထားတယ်တယောအခန်းကြီး1အငယ်9တွေ့မလားတွေ့ပြီဆိုဖတ်ရအောင်1 2 3ထိုနှုတ်ကပတ်တော်ထန်၌ငါတို့သည်ကြားရ၍သင်တို့အားပြတသောတရားစကားဟူမူကားဖယားသခင်သည်အလင်းဖြစ်တော်မူ၏ဖယားသခင်၌မောင်မိုက်မရှိအာမင်ဖယားသခင်သည်အလင်းဖြစ်တော်မူ၏ဖယားသခင်၌မောင်မိုက်မရှိဖယားရဲ့တန်ရှင်ခြင်းသည်မောင်မိုက်မရှိုံနေတာမကောက်အလင်းကဲ့သို့တန်ရှင်းခြင်းဆိုတာဒီအလင်းကဲ့သို့အကျိုးများစွာလူတွေထံကိုယူဆောင်လာပေးတာဖြစ်တယ်ဟာလေလုယာအာမင်ပြောပါအောင်တန်ရှင်းခြင်းဒီတစုံတစ်ခုမရှိတာပဲမဟုတ်ဘူးတစုံတစ်ခုရှိနေခြင်းဖြစ်တယ်ဘာရှိနေခြင်းလဲအလင်းရှိနေခြင်းဟာလေလုယာတင်းတန်ရှင်းနေဆိုတာကတောထဲမှာထွက်ပြီးတော့ဘာမှမလုပ်ဖဲနဲ့အယိုးထုတ်ပြီးနေတာအဲ့ဒါပြောတာမဟုတ်တဲ့အသက်တာထဲမှာဖခင်ရဲ့အသက်နဲ့ပြည့်စုံနေခြင်းဖြစ်တယ်။တင့်ကိုကြည့်တဲ့အခါမှာဝမ်းမြောက်ခြင်းရှိတယ်။တင့်ကိုကြည့်တဲ့အခါမှာလွတ်မြောက်ခြင်းရှိတယ်။တင့်ကိုကြည့်တဲ့အခါမှာတင့်ရဲ့အထဲထဲမှာအသက်ရှိနေတယ်။အဲ့ဒါ holiness လို့ခေါ်တာ။ holiness ကတစုံတစ်ခုမရှိခြင်းပဲမဟုတ်။အာမင်အဲ့တော့ကျမတို့လူရဲ့အတွေးနဲ့ကျမတို့တွေးမယ်ဆိုနားမလည်နိုင်တာ။အဲ့တော့အဲ့ဒီလူရဲ့ concept နဲ့နားမလည်နိုင်တဲ့ဒီတန်ရှင်းခြင်းဟာကျမတို့ရဲ့အသက်တာထဲမှာနေရာယူလာဖို့ရန်အတွက်ဘယ်လိုမျိုးသွားရမလဲ။ဘယ်လိုမျိုးရနိုင်မလဲ။အဲ့ဒီတန်ရှင်းခြင်းကျွန်တော်ကျမရဲ့အသက်တာထဲမှာဘယ်လိုမျိုးရနိုင်ပြီးတော့ဘယ်လိုမျိုးရှေ့ဆက်သွားနိုင်မလဲ။ Are you ready? နှုတ်ကပတ်တော်ဖျားခင်တဲ့ကိုစကားပြောမယ်နှုတ်ကပတ်တော်ရတဲ့အစင်းသင်းဖြစ်ပြီလားဟုတ်ကဲ့ကျမပြောပြခြင်းတန်ရှင်းခြင်းကအမြင်တမ်းမှာဖျားခင်နဲ့တွေ့တဲ့အခါမှာပဲသင်တန်ရှင်းခြင်းဆိုတာမြင်နိုင်မှာဖြစ်တယ်ဘာလို့လဲဆိုတော့အဲ့ဒါသူ့ရဲ့တဘာဝဖြစ်တယ်သူ့ရဲ့တဘာဝကိုသူ့မတွေ့ဘဲနဲ့သင်မသိနိုင်သူ့ရဲ့တဘာဝကိုဖော်ပြထားတဲ့နှုတ်ကပတ်တော်မဖတ်ဘဲနဲ့သင်မသိနိုင်အဲ့ဒီပြင်သူ့ရဲ့သဘာဝကိုသူ့မကြည့်ဘဲနဲ့သင်မသိနိုင်။ဥပမာကျမရဲ့သဘာဝကိုသင်ကကျမနဲ့မတွေ့ဘဲနဲ့သင်မသိနိုင်။ဒါပေမဲ့ကျမရဲ့အကြောင်းကိုရေးထားတဲ့စာအုပ်တစ်ခုခွနဲ့သင်ဖတ်ရင်တော့ကျမအကြောင်းအနည်းငယ်သင်သိလို့ရမယ်။ဒါပေမဲ့ကျမနဲ့မတွေ့တော့သင်သိနိုင်မှာမဟုတ်။ဒါလိုပဲဖယားသခင်ကိုသင်ဟာသူ့ရဲ့တန်ရှင်းခြင်းကိုကျမတို့ကကြင်ကြံပြုမှုခြင်းအဖြစ်နဲ့သိနိုင်မှာမဟုတ်ဘူး။တစုံတစ်ခုမရှိခြင်းအပြင်ငါကမခိုးတတ်ဘူးငါကဒါမလုပ်တတ်ဘူးဆိုတစုံတစ်ခုမရှိခြင်းအပြင်ပဲကျမတို့ကတန်ရှင်းခြင်းသဘောပေါက်မှာမဟုတ်ဖခင်သခင်ကိုတွေ့မှပဲတန်ရှင်းခြင်းဆိုဘာလဲဆိုတာကျမတို့သဘောပေါက်မှာဖြစ်တယ်ဒါကြောင့်အမြဲတမ်းမှာတန်ရှင်းခြင်းနဲ့ကိုးကွယ်ခြင်းအမြဲတမ်းတွဲနေတယ်ဒီခြံနားတော်မှာတန်ရှင်းခြင်းနဲ့ကိုးကွယ်ခြင်းကအမြဲတမ်းတွဲနေတယ်ဟေရှာအခန်းကြီး6မှာဟေရှာရောက်ဖခင်တရက်မှာဘုန်းတော်တွေကိုခေါ်သွားတယ်။ဖခင်ရဲ့မျက်မှောက်တော်တွေမှာ तू မြင်ရတယ်။ဖခင်ရဲ့ပလင်တော်ကို तू မျက်စိနဲ့ तू မြင်ရတယ်။အဲ့ပလင်တော်ရဲ့နားမှာကောင်းငင်တမန်တရက်တွေရှိနေ။ဖခင်ကိုသူတို့ကကိုးကွယ်နေကြတယ်။အတောင်6ခုရှိတဲ့ကောင်းငင်တမန်တွေဖြစ်တယ်။အတောင်တစ်ခုနှစ်ခုကပ
ပြန်တယ်အတောင်နှစ်ခုကကြတော့သူတို့ရဲ့ခြေထောက်တွေအုပ်ထားတယ်နောက်ထပ်အတောင်နှစ်ခုသူတို့ရဲ့မျက်နာတွေကိုအုပ်ထားတယ်ဟွာဒီမှာဗာမြင်ရလဲဆိုတော့သူတို့တွေကလေဖရာသခင်သည်တန်ရှင်းတော်မူ၏တန်ရှင်းတော်မူ၏တန်ရှင်းတော်မူ၏ဆိုပြီးတော့ The chain on it God is holy. God is good. God is holy. And Payada can attribute. Payada can the bow up. Wow, hallelujah. Mace in a jamaga. Simene go with the pite so ye. Then shing with the bow bowling. Payaya yam out door him a yabby payao mienedu. ပြမပဲကျမတို့ဟာတန်ရှင်းနဲ့အသက်တာထဲမှာအသက်ရှင်နိုင်မှာဖြစ်တယ်ကြိုးစားကြင်ကြံကြင်တစ်ခုတည်းနဲ့တန်ရှင်ခြင်းကိုသဘောမပေါက်နိုင်ကျိုးရဲ့တန်ရှင်းမှုလိုတယ်လို့တော့မထင်တာတော့ကြာတော့တန်ရှင်းခြင်းဆိုတဲ့စုံတစ်ခုမရှိခြင်းပဲမဟုတ်ဖရာရဲ့တဘာဝနဲ့ပြည့်စုံခြင်းဖြစ်တယ်အဲ့တော့ကျမတို့ဒီစစ်မှန်တဲ့ကိုယ်ွယ်မှုလမ်းကြောင်းတွေကိုသွားဖို့လိုတယ် အဲ့တော့ရှင်ယောဟန်ခရစ်ဝင်ခန်းကြီး၄မှာအမျိုးသမီးတယောက်သူ့ကိုယေရှုကကိုးကွယ်ခြင်းကြောင့်ပြောခဲ့တယ်။ဒီအမျိုးသမီးအသက်တော်ကျွန်မအနည်းငယ်လေးစတဒီလုပ်ခြင်းနဲ့ရမလား။ကျွန်မသိတဲ့အချိန်တော့သွားနေဒါပေမဲ့ It's very good. ဒီအရန်ကောင်းတဲ့နှုတ်ကပတ်တော်ဖြစ်တဲ့အတွက်ကျွန်မနဲ့အတူတူလေ့လာစေခြင်းနဲ့ Are you ready? ဟုတ်ပြီကျွန်မနဲ့အတူရှင်ယောဟန်ခရစ်ဝင်ခန်းကြီး၄ကိုကြည့်အောင်။တည့်ရမှာယေရှုက Shamari yuwa yao twar. Shamari zore adei baya baale so yor no jen pshete. Pyo baan baale. Yor no jen. Ero loka ni paya yor no re etata. Cholu re etata lu miubo. Tan shen ne etata maho. Loka le ne ne pa paya le pa. Tan shen jen sura paya de kinye. Ta bha wane bie zong chen pshete. Amen. Ero tu ne yeshu tui re kama. ยีชั่วตุ๊เสียเนี่ยยีตองนะแล้วตัวบอกเลยนี่มาคัสเสียยีเลยไม่ป่าเบ้เนี่ยเต็มมาคัสเสียคั่วเลยไม่ป่าเบ้เนี่ยตังก็ยูระหลุผิดเยท้าเนี่ยบาไม่รู้จม้าเสียเนี่ยยีตองย่าล่ะเลยจม้ารู้ว่ายูนอเรหลุเลยโอเคเปียวบ่าวยูนอเรหลุเลยยูนอเรหลุเสียเนี่ยยีชั่วบาตองเลยยีตองนะตะซงตะคู่ သူစီယူဆောင်လာဖို့ရန်အတွက်ယေရှုတောင်းတယ်။မိတ်ဆွေဒါကြောင့်မလို့ဖခင်ကလေကျမတို့အားနေချက်ရှိနေပြီမယ်။ကျမတို့အယောနောတွေဖြစ်ပြီမယ်။သူထံကိုချင်းကပ်ဖို့အမြဲတမ်းခေါ်တယ်။ဟာလေလုယ။ပြောပါဦးသူစီယူချင်းကပ်လာစေခြင်း။ငါထံသို့ချင်းကပ်ကြလို့ငါဒီလေသင်တို့ထံသို့ချင်းကပ်မယ်။ဒီအမျိုးသမီးစီယေရှုသည်ချင်းကပ်သွား။ဒီအမျိုးသမီးနဲ့သူနဲ့ထိတ်တိုက်တွေ့ဖို့ရန်အတွက်အချိန်တွေကိုယေရှုဖ
ရှိရ။အဲ့တော့ယေရှုကမရှောင်မင်းနဲ့တက်တက်ဝင်တိုးတာ။ဒီအမျိုးသမီးနဲ့ယေရှုဟာ fellowship လုပ်ချင်တာ။စကားပြောချင်တာ။အဲ့တော့ယေရှုအခွင့်အရေးကိုဖန်တီးလိုက်တာဖြစ်တယ်။ငါ့ကိုရေပေးပါလို့ယေရှုကတောင်းလိုက်တယ်။အာမင်။အဲ့တော့ဒီအမျိုးသမီးကပြောတယ်။ဒါယူရလို့ဖြစ်တာနဲ့ဘာဖြစ်လို့ငါတို့တောင်းတာလဲ။အဲ့နဲ့ယေရှုကဘာပြန်ပြောလဲဆိုသူ့ကျမနဲ့တို့ဖတ်ကြည့်ရအောင်။ရှင်ယောဟန်ခရစ်ဝင်ခန်းကြီးလေးအငယ်9ကနေ17ကိုဖတ်ရအောင်။ရှမာရိမိမတယောက်ဒီရေခတ်ခြင်းကလာပြီးယေရှုကငါတောက်ဖို့ရေပေးပါဟုထိုမိမအမိန်တော်မူ၏။အကြောင်းမူကားတပည့်တော်တို့သည်စားစရာကိုဝယ်ခြင်းကမြို့ထဲသို့သွားကြသည့်အခိုက်ဖြစ်၏။ထိုမိမကလည်းသင်သည်ယူရလိုဖြစ်လျက်ပင်ရှမာရိမိမဖြစ်သောအကျွန်တို့ကိုအဘဲကြောင့်တောက်ဖို့တောင်းသည်ဟုဆို၏။ဆိုဒီအကြောင်းကယူရလူတို့ဒီရှမာရိလူတို့နဲ့ပေါင်းဖော်ခြင်းမရှိယေရှုကလည်းဖျားသခင်ဂျေဇုတော်ကို၎င်းငါတောက်ဖို့ရေပေးပါဟုဆိုသောသူကအဘယ်သူဖြစ်ဒီကို၎င်းသင်သည်သိလျင်ထိုသူကိုတောင်းလိုက်မည်ထိုသူဒီအသက်ရေကိုပေးလိုက်မည်ဟုပြန်၍မိန့်တော်မူသောယေရှုကဘာပြန်ပြောလဲဆိုငါသင်စီရနေတောင်းတယ်ဒါပေမဲ့သင်ငါဘယ်သူလဲဆိုတာကိုသိရငါစီရတောင်းလိုက်မယ်ဟေ့ကျမတို့ဒီဖယားကဘဘူးလဲဆိုတာကိုမြင်နေဆိုရဖယားကဘဘူးလဲဆိုတာကိုမျက်နှာချင်းဆိုင်သ
တွေ့ရဆိုရင်သူ့ရဲ့တဘာဝကိုတကယ်ပဲသိရဆိုရင်အပေါ်ယံသိတာမဟုတ်ဘူးဒီမိမကယေရှုကယူဒလူဖြစ်မှန်းတော့သိတယ်အမေယေရှုကအသက်ကြီးကိုပေးနိုင်တဲ့လူဖြစ်မှန်းတော့မသိအဲ့မို့သူ့ရဲ့ရေအိုးလေးနဲ့အမြေထဲမှာရေလာခတ်ဖို့သူကစူးစမ်းနေတာအခုလည်းရေခတ်ဖို့ပဲသူလုပ်နေတာယောနောချင်းနေထဲမှာယေရှုကပြောတယ်ငါသင်းကိုပေးမယ့်ရေကအသက်ရေဖြစ်တယ်အဲ့ဒီရေကိုတောက်ရင်နောက်တစ်ဖက်မစာငတ်ရအောင်ဟာလေလုယာဒါပေမဲ့ဒီမိမလာပြီးတော့ခတ်နေတာဘာရေကိုခတ်နေရလဲနောက်တစ်ခါပြန်စာအောင်မယ့်ရေကိုခတ်နေတာလူကျိုးတွေလည်းဒီလိုပဲယောနောချင်းနေထဲမှာမတန့်ရှင်းချင်းနေမှာမပြည့်နိုင်တဲ့အငတ်မပြည့်နိုင်တဲ့ရေတွေကိုပဲခဏခဏပြန်တောက်ဖို့ရန်အတွက်စူးစမ်းနေကြတာဖြစ်တယ်ဒါပေမဲ့ယေရှုကပြောတယ်ငါဘယ်သူလဲဆိုတာကိုသိမယ်ဆိုရင်ဖျားဘဒူလေးစရာကိုကျမတို့သိမယ်ဆိုရင်အပေါ်ရင်သိတာမဟုတ်ဘူးအတွင်းကြကြသိမယ်ဆိုရင်ကျမတို့သူ့စီကနေတောင်းလိမ့်မယ်ဟာလေလုယာယေရှုကအရင်ဆုံးဒီအမျိုးသမီးစီမှာတောင်းတယ်အဲ့မဲ့ဒီအမျိုးသမီးကယေရှုကိုပြန်မပေးခင်မှာယေရှုကပြောတယ်ငါသင့်ကိုပေးနိုင်တယ်လို့ပြန်ပြောတယ်အဲ့ဒါကျမတို့ဖျားသခင်ဖြစ်တယ်ကျမတို့သူ့ကိုမပေးရခင်တည်းက तू ကကျမတို့ကိုပေးနိုင်တဲ့အကြောင်းပြန်ပြောတယ်ဖျားဖြစ်တယ် hallelujah amen အဲ့ဒီမှာဒီအမျိုးသမီးယေရှုရဲ့ conversation ကိုကြည့်ကြည့်ပါအပြန်အလှန်သွားနေတယ်အဲ့နေအဲ့အမျိုးသမီးကဘာပြန်ပြောလဲဆိုမိမကသင်နဲ့ရေခက်เสียမှရှိရေတွင်းတွေလည်းနတ်တွေဖြစ်ရအသက်ရေကိုအဘယ်သို့ရပါအန်သနီကြည့်ပါကြည့်ပါ तू ဘာမှနားမလည်ဘူးယေရှုပြောတဲ့အသက်ရေဆိုတာ तू နားမလည်ယေရှုပြောတယ်ဘယ်တော့တဖန်မစာငဲ့ရတော့ဘူးဆိုတဲ့ရေကဘာလဲဆိုတော့ तू မသိအချို့တွေလည်းနားမလဲဖခင်မျက်မှောက်တော့လာရင်အသက်ရတယ်ဆိုတော့နားမလဲကိုးကွယ်ရင်ငါဘာဖြစ်သွားမှာမို့လို့လဲဖခင်ကိုတွေ့ရင်ငါဘာဖြစ်မှာမို့လို့လဲနားမလဲဘူးဝိညာဉ်ကမျက်စိပိတ်နေလို့ဖြစ်တယ်ဒါမဲ့အငယ်၃မှာယေရှုကလည်းဤရေကိုတောက်တော်သူသည်နောက်တဖန်ရေငတ်အောင်မီငါပေးသောရေကိုတောက်တော်သူမူကရေငတ်ခြင်းနဲ့အစင်မပြတ်ကင်းလွန်းလိမ့်မည်ငါပေးသောရေသည်ထိုသူ၌ထာဝရအသက်ရှင်ခြင်းအလို့ငါထွက်သောစမ်းရေဖြစ်လိမ့်မည်ဟုမိန့်တော်မူ၏ပြောပါထာဝရအသက်ရှင်ခြင်းအလို့ငါထွက်သောစမ်းရေထာဝရသင်အထဲထဲမှာပြည့်ဝရတဲ့အခွင့်ကိုရတယ်ဟာလေလုယာပြေဝရတဲ့အသက်တာပြေဝတဲ့အသက်တာထဲမှာဖခင်ကကျမတို့ကိုတွားလာစေချင်တာနောက်တစ်ခါပြန်ပြီးတော့ဆာငတ်တဲ့အသက်တာ၆တွေ့တွားတဲ့အသက်တာမတွားစေချင်ဘူးအဲ့ဝဲနေစရာကောင်းတယ်အချို့ယုံကြည်သူတွေကရေငတ်နေအချို့ယုံကြည်သူတွေကရေငတ်လွန်းလို့အားတော်မရှိတော့၆တွေ့နေတယ်ဘာကြောင့်လဲဆိုတော့ယေရှုစီမလာလို့ဖခင်ကိုမမြင်လို့ဖခင်ဘသူလဲဆိုတာကိုမသိလို့လောကထဲမှာပဲအပြေရှာနေရင်းနဲ့လောကထဲမှာပဲငါတို့ကိုပေးနိုင်တဲ့အရာတွေရှိမလားဆိုတာကိုရှာနေရင်းနဲ့ဆုံးရှုံးနေကြမိတ်ဆွေကျမတို့ကိုဘုရားသခင်ကသူ့နဲ့နက်နေရတွေကိုလာစေခြင်းနဲ့မျက်မှောက်တော်ထဲကိုတင်လာပြီးတော့သူဘသူလဲဆိုတာကိုမြင်စေခြင်းနဲ့ကိုယ်ခွေချင်းထဲမှာပဲသူဘသူလဲဆိုတာသင်သိနိုင်မှာဖြစ်တယ်ချီးမွမ်းခြင်းသည်ကျမတို့ကိုလွတ်မြောက်စေပြီးခဲ့တဲ့ပတ်လည်းကျမပြောခဲ့ချီးမွမ်းခြင်းကျမတို့ကိုလွတ်မြောက်ခြင်းပေးရယ်ရန်သူရဲ့လက်ထက်ကနေကျမတို့ကိုလွတ်မြောက်စေအမေချီးမွမ်းခြင်းမှာသင်ဖျားဘူးသူလဲဆိုတော့အတိအကျမသိသေးဘူးဖြစ်တယ်ကျမတို့တဲတော်ကိုကြည့်ကြည့်မယ်ဆိုတဲတော်မှာအခန်း၃ပိုင်းရှိတယ်ပထမအပိုင်းကတဲတော်ဝင်တဲတော်ဝင်ထဲမှာဘာလုပ်လဲလူတွေကချီးမွမ်းခြင်းနဲ့ဝင်လာကြတယ်ဒါပေမဲ့ဒုတိယအပိုင်းဒုတိယအပိုင်းကတော့ဘာလဲတန်ရှင်းရဌာနဟမ်အဲ့ဒီနေရာမှာအမှုတော်ဆောင်ခြင်းတွေရှိတယ်။မိထွန်းရတယ်ဝိညာဉ်တော်စပြီးတော့လူတွေဖွင့်ပြတယ်။ဒါပေမဲ့အဲ့ဒီနေရာမှာဖျားကိုအပြည့်အစုံတော့သူတို့မသိနိုင်သေးဘူး။ဟမ်အနောက်ဆုံးအတွင်းဆုံးအပိုင်းတန်ရှင်းဆုံးဌာနတော့အဲ့ဒီအထဲမှာတော့ဖျားသခင်ကိုမျက်နှချင်းဆိုင်မြင်ရတယ်။အာမင်။အဲ့တော့ကျမတို့ရဲ့အသက်တာဟာဘာနဲ့တူလဲဆိုတော့ချီးမွမ်းခြင်းဟာအရေးကြီးပါတယ်။ဒါပေမဲ့ချီးမွမ်းခြင်းကျမတို့ကိုလွတ်မြောက်စေပြီးမှဖျားသခင်ဘသူလဲဆိုတဲ့ဖျားရဖြစ်ခြင်းကိုကျမတို့မမြင်ရသေးဘူး။ဆုတောင်းခြင်းဒုတိယနေ့ပဲတန်ရှင်းရဌာနတွေမှာသူတို့ကနန္တာပေါင်းပူဇော်ရတယ်။နန္တာပေါင်းပူဇော်တဲ့နေရာဒုတိယအခန်းတန်ရှင်းရဌာနဖြစ်တယ်။ဆုတောင်းခြင်းဟာလေကျမတို့ဖျားသခင်နဲ့ပို့ပြီးနီးကပ်စေတယ်။ဒါပေမဲ့ဖျားသခင်ဘသူလဲဆိုတော့သင်မြင်ရတာမဟုတ်ဘူး။ကျမတို့ရဲ့ဆုတောင်းခံချက်တွေနဲ့ကျမတို့ရဲ့လူအင်စန်နာတွေကိုဖျားသခင်ပို့ပြတဲ့နေရာဖြစ်တယ်။ဒါမဲ့
a twin zone a camp today. Attention zone Tanaro, Mace, Eddie Yakaro, Payago, Mine, Yapset, Eddie Yaka Payago, Coquajin, Apia Payagan, Badules Rago, Mine, Yapset. Eddie Teddy Jamaruga Yam, Toyame. Hallelujah. And tomorrow, the Coquajin, my Payab Badules, or Mielam, Payagini, Tanshindo, Payadkin Pitta, Payadkini, a limb pitta, Payadkini, Chichimita, Shimpitta, Payadkini, Jamaru, good day chitter. Tanshinet, at the Dadima, Paduriabe, at the Shinless, with Payab Chitta Luriabe, at the Shinna. Tanshinet, that does well. Bada yet could sound tame the Lumu, Josabi sound tame as or not, Malone. Nitama Pavane Lowara, a young cutter. Payao Machipin at Josavi Sound Tayana, a young cutter. At the young cunning is so ye. Payao Chipo Yan do a low adder. Ame, Payao Chir, Loyara, a young loid. Ah, Chidel, what my daughter on kindly Jinadano, hola, now Chilo Kaina, Ele, no, Machide Luaro, hola, Nenelli Pio and Mapale, now Babiora, Les Ramuola, Ero, Alagabe, and Alma, say cut other last of Vitena. Machide Luaro, Babio, Macana, did you pay out the king, ha? Jamaru pay out the king, chitte, so ye. Pay out tensions or attention, Balu Pioreca. Ari Yari with a Malochino. Jama at the daddy, my matan shine yari, Jama Malochino. Palu is a Jama payout chillo. Jama Josana lo mohobu. Every Matiare yari, Jama lopo. Lokan ni daima, Jama Badumiana winmin, Payayam yana, Jama mine. Payagin down majai, Edra, Nale majai. Payagin down mone, Edra, Nale mone. Nita got thingo. Tan shinzi up here. Payay. Pitching with Jamaru Mine Kama. Payad get them below the chillies rag with the Mine Kama. Hallelujah. Go away, they come. Payay and alone out the yala. Payaga let in alone down yala. Go away, Jenema. Then a payaga. No long nagin lay laid up here. No long nagin lays a twin alone don't be a little more pure genamo. Tell me, do you meet out them be with them meet up, payadra pillar? Miss Vitila. Go query ye ha alone la pare ye pit. Intimacy pit, payadakine, a twin cha yin ni jim pit. Payada eddy a tail then cogen, then lazy china. The amyodamu ye should sway corny the lube. The amyodamia asaro ye should blow an inetti lays or yuda lu an inetti. And then not the sin. Ye should pop your lays or Yako got a dee rung aro beat it. Then a yako tap bobby jimmy a lad. Durian in it to blow tea, so dear mute me at Yeshua. Yakum tapo, we jimmy at a lulutti. And a Yeshua to Papiolis and Hatta, at ye be nine, eh? Pureka, mute me, hope of Jama, Piba, Lutownica. May a yaw jaw pian call, or Yeshua to pure light. Any come, dear mute me, a pure jama, yaw jam shiba, Yeshua pure, hold a mimpura man, eh? May yaw jang, I out where she would, a cushy luale, may yaw jam a hobu, dame me and to do need it, Yeshua pure. Any come to Babi and Biolis, go to the prophet today at Jango, Jama Jamie, Babi. Oh. Or dear, you know the me as I want you to loom, you have jati of bed, where you are loom, you are on in evity. I mean, do dear, and in a yako tapo, we jimmy at it, and eh, do ga, now at the ye pain, I ne, lupiore, do balo pain, I ne, yalo pin, a coach of crean illetire, ye show up jimmy at it, dubiate, tenoro, jamma zinine, lumia sinine to theatre. Tell me, allow my yenny lumiabu. Babia tiles, or you know the They are prophet today, so Jama Yang Mide. Hochi, Tatian in a Babi Tilale. Yeshu are prophet today, Tam and Luromo, Winnie, and Lupita to Tila. I met Yeshu Arima Mayetta, now prophet Pitia, so Niama Yeshu and Mayetta. Yeshu Tunipi and Biro Saka Pure, Pajam Pure Lesro, Go Quijin and Jam Pure. Yeshu to Pure. Eat down Nomala. Yerushalem Mudo Matoya Bene. Camirogo, now when you're Nelagao, this son Nelagao, go away yame a chain, yaubi. Wow, you should the amuse me or bid or call a lay, Miss Way. Go away, Janelle, call out of today. Ame? Dear amuse me, as you should take a yen to send a dear amuse me, you should the zone to come low bay. Be free, Lolema Biobu. Be healed, Lord, my people. Did the me, low and it, Jamma Jin, let me show you. Did me, low and it, Lumia Chumpira, let me hope. You should do it, the guru or Topiro alone, my love, Eriniama. You should blow bones and it, Lolo, Tila. Fellowship.
make the higher poison a low load. Karima Piagan to Guruga season lare, lunari gemma dore, lumia dore, with the Kadima Piagan. Jamaru go, lumia chime pageant ammo, gemma jimmy, gongi pageant ammo, Piagan Jamarin made the higher poison up yet. Piagan Jamarin is Zagapio boy and Rasanashi. Paulo is a Jamaru do yanchillo. Attack of baby, take Kayala de Jamaro Chide. Then Chide Ludiaus of Timbablo Jimle. A chain beer allogen and Hobula. Then Chide Ludiaus of Tin Zagabio allogen and Hobula. Then we payaga le Jamaro go. Do a chain baby allogen, fellowship loboy and allogen. Dear me, the mu Yeshua. Pereo colalis or fellowship cane. Piagan tune and his own pit a cool way genu collar. Cool way genu, my palm yamale, Piagan badules or miyame. Hallelujah, pure bound jamane do. Piagan badules or miyame. Ame? And a usual do pure. Piagan now winning pitadra. Piagan cool way de duria, sing a cool way lumia, can I never cool way lumia, Piagan now winning a cool way ame. Hallelujah, mezwe gelumia. Piao Google can sing never Google. Kanzajan a Google is way. Ara, Simon a Google Jim Hode. Tomorrow you say Kanzabu Pia beat her. Tomorrow you can naga sabu yander beat her. Tomorrow Moody Zabu, hola, Lopo yander beat her. The zone the cool Lopo. Tomorrow sing it, just you shwilo yala, miaba. Then make tomorrow Lenero shwilo yala. Sing it, Sado Salu yala, miao, canane sad. Tabi me, say God of Kanzabu Pia beat her. I mean, when you are Balopo Pia beat Halle Dina, Payao go away, whoops. Your spirit is living to worship God. And yet, I'm a Payao go away, boy, Andra. Nasalina, I couldn't yet there when you got to come on the A boobs. They can't have a Dora. Miss Dilla, they are mine up a room on the A Buddha. They say, I'm A. Can I have a Ada? I mean, I'm also a gun. Then you win your beroma. He is living. It is living, living, living to worship. And yet I'm a cool way boy and what? And he winning a no journey. Tomorrow, 8 to have a million payout, so be cool way lawyer. Hallelujah. Tomorrow, no talare come on a payout, so be cool way lawyer. A low long need a come on a payout, cool way lawyer. The better cup piano lama and mahobu, salon and a payao goguiluya. Papu Leso, it is living to worship God. Yeshua, the amuse me, bele or call I leso, a twin's own canoe call I the Yeshua. Hallelujah, Panea, I need to agent like Yeshua to do. Amenia, piani salis or fellowship canisar. Payaba can is a pure conversation, Peter. Oh, ye the quapiba. Amuse me up, Pian Pure. Yura Lupian and Palo down alley. Yeshua Pure, Mabdules or a tea, Mingas yet down lame. There Yako Tata Yjimiala, Yeshua Pure. Nothing ye be nine. Dear mute me up, Yam Pure, Tasso Jamal Biba, Yeshua Pure, me a Kimbo Bianco. Guru a prophet Pijao Jamadi, Yeshua Pure, Goguay Chenel Lava. Fellowship, a pian and Zagabiojan. Tomorrow day, Piao go away a comma, Payadikin at two nature molure, Payadkin at pian and Zagabiojan molure, Payayan alone thou would teach him molure, Payayam Yanaro gominjan molure. Jumai Sompia Jagara Pied, Goro Jama Goro go away boy and draw the shensiva, a low port of him who Goro go away boudra. Jama Payam Yamadorema, change you there. The name Malay, the Yam Hogan, Majama, the Nilon Pia, my mouth or my chain, you read. Mania legend at the Nilon Pia, my mouth or my chain, you read. Palo Niale, Jama Paya, the King, Yamoto, Sanga Lupita, Goro Jama, Gorim, Yamoto, and Piva, Goroya Chichen and Piva, Jama Luri, Zagabio, Kajama, Zagabi, and Bujin, Gorim, Yamoto, Gatrogo, Zagabiova, Goroya Chichim, Yadaga, Drogo, Zagabiova. Tin Luri, Pian Lazira, Zagarium, Ho, Payam, Yamoto, Pian Lazira, Payanit, then Twima, Pian Lema, Payad, Kim Yenichins, I so mabe Pian Lema. And I mute me with Yeshua, a twin's own canet, he swear. Dua Taman Lulidia, people be met. A genius, so Payane, me Jiboma, Aja, Isagabio, Quinyade, Dupilar. Wow,
ယေရှုနဲ့အကြာကြီးစကားပြောခွင့်ရတဲ့သူတယောက်ဖြစ်လာတယ်။ဆွေးနွေးတဲ့အခါမှာလည်းနည်းနည်းတဲ့ကိုးကွယ်ခြင်းအကြောင်းကိုယေရှုဆွေးနွေးတဲ့သူတယောက်ဖြစ်လာတယ်။ဒီနေ့သင်ဟာ fellowship လုပ်ဖို့အချိန်ပေးမယ်ဆိုရင်သင်ဘလိုလူပဲဖြစ်ဖြစ်ဘယ်ရာထူးမှာသင်နေတဲ့သူပဲဖြစ်ဖြစ်ဘုရားသခင်သင်ကိုနည်းနည်းတဲ့အရာတွေပြောပြမှာဖြစ်တယ်။ဒါပေမဲ့ကျွန်တော်တို့ကအရင်အလုပ်များခြင်းအောင်ဆောင်တယ်။အချိန်မရှိဘူး။အကယ်လို့သားရဲ့အမျိုးသမီးကရေတစ်ခွက်ယေရှုကိုပေးပြီးပြန်သွားမယ်ဆိုရင်ချို့လူတွေလည်းယေရှုအလှငွေထည့်ပြီးပြန်သွားတဲ့လူတွေရှိရဲ့လေ။အချို့လူတွေလည်းဖျားချောင်းလာတာစိတ်မပါဘဲလာတဲ့လူတွေရှိတယ်လေ။အကယ်လို့သူတို့ပြန်သွားမယ်ဆိုနည်းနည်းတဲ့ဖျားရင်တဘာဝကိုသူမြင်ရမှာမဟုတ်ဘူးဖြစ်တယ်။အဲ့ဒီမှာယေရှုကသူ့အဲ့ဒီမှာပဲမရက်လိုက်ဘူး။ယေရှုအဲ့ဒီနည်းနည်းရာအကြောင်းကိုသူပြောတဲ့အခါမှာဒီအမျိုးသမီးဘာပြန်ပြောလဲဆိုရင်အငယ်25မှာမိမကလည်းမင်းရှိကကြွားလာတော်မူသည်ကိုကျွန်ုပ်သိပါ၏ရှောက်တော်အကျွန်ုပ်တို့အားအလုံးစုံတို့ကိုဖော်ပြမူမည်ဟုရှောက်ပြန်၏မင်းရှိကအနက်ကခရစ်တော်ဟုဆိုလိုသည်ယေရှုနည်းနည်းတဲ့အကြောင်းပြောတဲ့အခါဒီမိမဒီတိုင်းပဲမနေဘူးနော်အော်ဟုတ်လားကျွန်တော်တို့ဆိုရင်တော့အဲ့လိုပဲနေမှာအော်ဟုတ်လားအဲ့ဒီမိမပြန်ပြီးတော့သူစကားပြောတယ်ဒီအမျိုးသမီးကမင်းရှိကကြွားလာရင်ကျွန်တော်ကိုအလုံးပေါ်ပြမယ်လို့ပြောတယ်။အဲ့ဒီခါမှာယေရှုကဘာပြောလဲဆိုတော့သင်နဲ့စကားပြောတော့ငါသည်မေရှိယပင်ဖြစ်သည်။ Wow! Hallelujah! ဒီမျိုးသမီးအစတော့ယေရှုယူရလူအနေနဲ့သိတယ်။ယာကုပ်နဲ့ကြီးမြတ်တဲ့သူအနေနဲ့သိတယ်။ Prophet ဖြစ်သည်တယ်။တုံ့ပြန်ဖို့တလို့သိရ။ No! သူဟာပြန်ပြီးဖခင်နဲ့ fellowship လုပ်တဲ့အတွက်တာရွေ့နဲ့နေတဲ့အရာသူသိခွင့်ရလာတယ်။ယေရှုသည်မေရှိယဖြစ်တယ်ယေရှုဒီငါတို့ကိုကယ်တင်မဲ့သူဖျားခဲ့ဘိတ်သိမ်းနဲ့ပြေဝတော်သူလွတ်မြောက်ခြင်းကိုပေးမဲ့သူဟာလေလုယာဟာလေလုယာဒီရာကိုဒီအမျိုးသမီးသိခွင့်ရသွားတယ်ဒီနေ့ကျမတို့ဒီလေအဲ့ဒီမျက်မှောက်တော်တွေမှာဖျားကိုမြင်တွေ့လေလေဖျားကိုကြည်လေလေဖျားခဲ့ကျမတို့အရာခတ်သိမ်းကိုလုတ်ပေးတဲ့သူဖြစ်တယ်ဖျားခဲ့ကျမကိုချစ်တဲ့သူဖြစ်တယ်သူ့ရဲ့အသက်ကိုပင်လင်းစွန့်တဲ့အထိကျမကိုချစ်တဲ့သူဖြစ်တယ်သူ့ရဲ့တန်ရှင်းခြင်းနဲ့ကျမကိုလွှမ်းခြုံပေးတယ်အဲ့ဒီတန်ရှင်းခြင်းနဲ့မှနေ့တိုင်းမှကျမကိုတွာလာဖို့ရန်အတွက်သူဆန္ဒရှိတယ် so much love အလွန်ချစ်တဲ့မြတ်တာကိုသင်ခံစားရမှာဖြစ်တယ်ဒီအမျိုးသမီးကဒါကိုမြင်သွားတဲ့အခါဘာဖြစ်လဲသိလားသူ့ရဲ့ရေအိုးကိုထားပြီးတော့သူ့ရဲ့ရွာကိုပြန်သွားတယ်Wow! အဲ့ဒီရေအိုးဆိုတာဘာလဲ။ तू အမြဲတမ်းမစာနေတဲ့ရေကိုခတ်ဖို့ရန်တွလာတဲ့။ Oh! အချို့လူတွေလေကိုယ့်ရဲ့ဘဝတသားတွေမှာကိုယ့်ကွက်လက်ကြီးကိုဖြည့်ဖို့ရန်တွအမျိုးမျိုးနဲ့စူးစားတယ်။အဲ့ဒီစူးစားတဲ့အရာတွေအားလုံးဟာမျက်မှောက်တော်ထဲမှာသင်ထားခဲ့လိမ့်မယ်။နောက်တစ်ခါသင်ပြန်မယူသွားတော့သင်ဘာတွေနဲ့သင်ကွက်လက်ကြီးကိုဖြည့်ဖို့ရန်တွစူးစားလဲ။လူတွေရဲ့မြစ်တာတွေလား။အပျော်အပါးတွေနဲ့လား။ဆွေးလက်မှုတွေနဲ့လား။မွေးရေးဆေးဝါးတွေနဲ့လား။ဒီအဲ့ရရင်နေဖြစ်နေအဲ့ဓာတွေကိုသူမျက်မှောက်တော်မှာထားခဲ့လိမ့်မယ်။ဖျားဘသူလဲဆိုတာသူမြင်သွားရဲဆိုရင်မျက်နှချင်းဆိုင်သူနဲ့တွေ့တယ်ဆိုရင်တစုံတယောက်ပြောလို့ပဲသိတာမဟုတ်ဘူး။သူနဲ့မျက်နှချင်းဆိုင်သင်တွေ့မယ်ဆိုရင်သူ့ရဲ့မြစ်တာသူ့ရဲ့ကျေးဇူးပြုခြင်းကိုသူနားလည်မယ်ဆိုရင် You will leave everything. သင်ဘဝမှာရှိသမျှအားလုံးသင်ထားခဲ့ဖို့ဝင်လေးမှာမဟုတ်။အဲ့အမျိုးသမီးသူ့ရဲ့အိုးကိုထားခဲ့ပြီးတော့သူဘေးကိုပြန်သွားလဲဆိုတာယူဟာရဲကိုပြန်သွားပြီးတော့ယေရှုဘသူလဲဆိုတော့သူပြောတယ်။ငါရဲ့အပြစ်တွေကိုပေါ်ပြတဲ့မေရှိယကိုငါတွေ့ပြီ။သူကလွတ်မြောက်ခြင်းခံစားရတယ်။သူရဲ့အပြစ်တွေသူမရှက်တော့ဘူး။အရင်တုန်းကတော့သူယောက်ျားခိုးပြီးပေါင်းနေတော့သူအယမ်းရှက်တယ်။အဲကြောင့်မို့သူကသူများတွေရေမခတ်တဲ့အချိန်မှပဲလာခတ်တာ။ဒါပေမဲ့ခုတော့သူမရှက်တော့ဘူး။သူရဲ့အပြစ်တွေကိုသူနောင်တရတယ်။သူရဲ့အပြစ်တွေကိုသူဝန်ချပေးပြီ။ငါ့ကိုမေရှိယကခွင့်လွှတ်တယ်။ငါရဲ့အပြစ်တွေကိုသူပေါ်ပြတယ်။ဒါပေမဲ့သူငါ့ကိုချစ်နေစေပဲ။ငါ့ကိုအဲ့ဒီအပြစ်တွေထဲကနေကယ်နှုတ်ပေးတယ်။သူပြန်ပြီးတော့လူတွေကိုဘုသူ့အကြောင်းကိုပြောပြလဲ။ခရစ်တော်အကြောင်းကိုပြောပြတယ်။ကျွန်မပြောမယ်။သင်ဟာဖခင်ရဲ့မျက်မှောက်တွေမှာဖခင်ခင်ဘသူလဲဆိုတော့သင်သိတယ်ဆိုရင်ဖခင်တော်ပဲသင်အသက်ရှင်ခြင်းလာတော့မယ်။ကျွန်မရဲ့နှလုံးသားကိုယေရှုကိုပေး။ယေရှုကိုကျမပြောတယ်ကျမဘဝတစ်ခုလုံးကိုရောပေးတယ်ကျမ24နှစ်ခုနှစ်ရဲ့အသက်ရှင်ခြင်းနဲ့ရဖရားခင်အတွက်ဖြစ်တယ်ကျမရဲ့ဆန္ဒပဲမဟုတ်ဖရားရဲ့ဆန္ဒအတိုင်းပဲကျမအသက်ရှင်မယ်လို့ပြောတယ်ဒါပေမဲ့ကျမစူးစမ်းနေတာမဟုတ်ဘူးမိတ်ဆွေအဲ့ဒီဘဝထဲမှာကျမသွားတဲ့အခါမှာကျမဘဝမှာဆုံးရှုံးတယ်လို့တစ်ခါမှကျမမမြင်ဘူးဝမ်းနေနေရတယ်လို့တစ်ခါမှမခံစားရဘူးဘ
Babu is a chima piao chillo. Then a go great car, piad can in miniature inside baby, tune intimacy. Gene nini drum when lali, then two to attachiara, yan loy lali, pialalim. Then don't macato. Ame? Pisa yari ham macato. Hallelujah. The am you to me a pian bureau piad to attachiane to pialar. He shayale di dime. Payam yamoto to win noire kama. Payad get tension out to me and a cup. Nan the chins I do it a cup. Nan the chins I do it a cup. Do up and lion noca. A joe net and matan I got payad can palo pile to no go me can a dope it. Then shinja and lurim alone I'm out. Payad came a lope in I now pita. I'm any knit out to Kanzapi de Kamahishaya Babiolis or Kuro. Jano Shibare. Jano go say lupa. Payad was sabi at the shinny lupilla. They have payout go with it to manage when payout with the shinchen lame. A luria pajamulu lan luile. Yamauto and luido alu pieta. Luria pajamulu away yaw dwale. Payaye, yamauto and we do alu pieta. A dinima, lo anita, go with chenheo lava. Go with chenema payap dules at the nale yare quin o yalim. Go with him tail them a labu so ye. Payagin than shinchen the nale mamo. Sa o papi nale mamma ho. Pinya dori go nale yune payat can bedules or nale mamma ho. Papu is a pinya to attend dalo damalone lobe pure tara. I mean, ten shinjins or damalone sura tapore. Ten shinjins or tingle low nine poyandra maza pide. Do ye mita, do ye chichin, do ye jesuroga, do ye miamout or him at tingle pee beat up yet. Hallelujah, hallelujah, amen. Let the mardi yoga. Do a pinch of your side, Kama. Balo yale, so. Do miego, tonya gare, no? Be a museo chare. Be balo ali, ye long be yare, do a. Do a gunny low yare, low she. Then met to tire. Dear bingo, bossy nina, do mahobu. Neo be nina, do mahobu. Neo be nina, pay up your day. A bingo gee twasy nina, le pay up your day. I mean, two bagani out of Palo Polo, Lesoro, Saipolo. Today, Luchuria, Tension Jim, McQuay, Payalo Baby Mola, Yeshua Gara Momangaro to a Tension Baby Billy. Hold it, man, Tension Jim a Lu and Nin Malone. Yeshua at the nine, eh? Paya Chichimia Dagabe thing with Tension Jim at the Dare, my Shao Lambo and the Taswan, I see it. Louis Josa at home near Mayana, Dabbe me. Luko ranga saibyo boro lore. Luko ranga tawin yu boro lore. Paya ga tan shen jen e ma tingo shao lan na ine aswa men beida. Dami shao lan ya ma ga lu pieta. Ame? Ape ngo lua masaya. Palau be ne pepe. Paya ga palau be jitwa zinai ono. Ape mpila ma la. Mpila mu. Lua go bai un go tia me. Nyamau dore go la ya ma jamari e tawin pieta. Payan is a gabio ya, machimaru ya, a pine pit. Payan badu lays, rago tibo and a choza, machimaru, a pine pit. And it tension jang of sanga ya, machimaru ya, a pine pit. Kurari tension at that time of it, no chimaru, a tashem, or sompia de lo sompia, machimaru, a pine pit. Payan can't that swansima. Payaga tui mitan at them pipima. Payaga tui de goro, jesu, or tui, a tuit on it, with tensions in my pit. Ame, a tension jang at the tarima, shout lava. Nozono kalama. Tension jen ma shao hlan nai ne du ri ya phaya bdu le so ra ko ti de du ri phit de tu mya pyo lo ti de du ri be ma ho de zong tiao a chang ko ti de lo ti da myo ma ho be ne de zong tiao ne ti de lo nyet na chin sai twei de lo tu ne yin ni de lo phaya thikin ne yin ni da phaya thikin ko nyet na chin sai twei bi da ha nga ye a ba a pha phit de nga ko chit de tu nga ye tharo da nga ye na long da ye pai shin phit tin ti de At the dot, he would do I am up here. God is holy, and He wants you to be holy. Then, we'll pay out, can't do him, your mother, him, attention, Jim, be my pity.